ကျေးဇူးတော်ရှင်အေဃမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်စွေဓမ္မယုံကြည်ဘော်တွင်၁၀ရက်၃လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဒိဋ္ဌိနှင့်ဝစီကိစ္စကိုအတိနှင့်ပထမပယ်နည်းတရားတော်ခန္ဓာဖြစ်ဖြစ်တော်တော်မြင်တယ်တော်တော်မြင်နေနဲ့ပဲသူဘယ်ကဲ့ဒိဋ္ဌိတွေကဟောဒီပုဂ္ဂိုလ်တော်တော်တဲ့ပုဂ္ဂိုလ်ပဲသူမေ့ရမြင်ရလို့ရှိရင်နေရာကြမှာပဲဆိုပြီးဒိဋ္ဌိတွေကမေးတယ်ဒိဋ္ဌိကမေးတော့ဘူးသူဖြေတော့ဖြေတယ်ပိုင်ပိုင်နိုင်နိုင်ဝန်းထဲကဆုံးဖြတ်ချက်ချပြီးတော့ဖြေတာမဟုတ်ဘူးဇာသွားနဲ့ကဖြေနေတယ်သူညံသွားနဲ့ဖြေတာမဟုတ်ဘူးအဲ့တော့သူဖြေတာလို့သူမကျေနပ်ဘူးမကျေနပ်တော့သူလားဖြစ်တဲ့တည်းမြင်ပေးတဲ့ကာလနေတာပဲယန္တာလည်းမဖြစ်ဘူးသောတပန္နရာဂနာကယန္တာမဖြစ်ချင်ဘူးအဲ့တော့ဘယ်နဲ့ကြောင်တော့လို့တွေးကြည့်တဲ့အခါသူ့မှာဒဂရမတွေမှတ်တာတတ္တဝါရှိသလားလို့ဆိုတဲ့ဝိသေကိစ္စသူ့မှာရှိတတ္တဝါသိရင်နိဗ္ဗာန်ရောက်သွားသလားဆိုတော့ဝိသေကိစ္စနှစ်ခုရှိတယ်တတ္တဝါရှိသလားဆိုတော့ဝိသေကိစ္စတစ်ချက်ရှိတယ်နော်အဲ့ဒါအနုယာရမှာအနုယာရမှာပုဂ္ဂိုလ်တတ္တဝါရှိသလားဆိုတဲ့သူစီတဲ့မရှင်းပုဂ္ဂိုလ်တ attva ရှိထမရဲ့မရှိဘဲနေလို့ရလားဒီလိုဝိပိစ္ဆာလေးရှိပုဂ္ဂိုလ်တ attva သိလို့ရှိရင်ဒီလိုကြည်ကြံတဲ့ပုဂ္ဂိုလ်ဟာနိဗ္ဗာန်သွားတယ်သွားလေရောသလားဒီလိုလည်းဝိပိစ္ဆာရှိအဲ့ဒါဒီပုဂ္ဂိုလ်မှာဝိပိစ္ဆာရှိတယ်ဆိုတာဓမ္မတော်ကရှိဘဲနဲ့ပြောတော့သိတော့ပါပြီနော်ပုဂ္ဂိုလ်တ attva ရှိသလားလို့လည်းဝိပိစ္ဆာရှိပုဂ္ဂိုလ်တွေလို့ရှိရင်နိဗ္ဗာန်သွားသလားလို့လည်းဝိသိကိစ္စရှိအဲ့တော့ဝိသိကိစ္စရှိရင်ဘုန်းကြီးတို့တရားဓမ္မတွေကမှတ်လိုက်တာပေါ့ဒိဋ္ဌိရှိနေသေးတယ်မှတ်လားမှန်ပါဘူးဝိသိကိစ္စရှိရင်ဒိဋ္ဌိရှိနေသေးတယ်ဝိသိကိစ္စရှိရင်ဒိဋ္ဌိရှိနေသေးတယ်ဒိဋ္ဌိရှိရင်ဒိဋ္ဌိမရှိရင်ဝိသိကိစ္စအတွဲလိုက်ပြုတ်အဲ့ဒါသေးချာမှတ်တာတော့မဟုတ်ဘူးဩငါတို့ဆရာဘုန်းကြီးကယနေ့တော့ပြန်ဒိဋ္ဌိဝိသိကိစ္စတတ်တဲ့အနုယာရကျောင်းခံပေးကြလားငါတို့လုံနေရဲ့လောက်ဟာပြင်အမှန်သာလို့လို့ရှိရင်ပြင်အမှန်ဒုက္ခခတ်သိင်းနဲ့နိဗ္ဗာန်ရောက်မှာပဲဒိဋ္ဌိဝိသိကိစ္စတတ်တဲ့တပ်ပုံတန်ဤမှန်မှန်ကန်ကန်ဒုတိချားတာကိုဒီနုယာရရှင်နုယာရဆိုတဲ့ပုဂ္ဂိုလ်ဝိသိကိစ္စတန်းလန်းရှိနေတဲ့အတွက်ဒိဋ္ဌိမပြုတ်သောဘဲတော်ပြုတ်တော့ကြအနိစ္စဒုက္ခအနတ္တတွေမြင်냐တော့လေနိဗ္ဗာန်မရောက်လို့ဘုရားကကယ်တင်ရတာဒိဋ္ဌိတွေမဲတာကိုဖြေ냐တော့လေကိုဉဏ်ပိုင်းနဲ့မဖြေနိုင်တာကိုထောက်သဖြင့်ဓမ္မတို့ဝိသေကိစ္စပြုတ်ဖို့လေရည်ရှိတယ်ကြီးပါဘူးဝိသေကိစ္စပြုတ်ဖို့ဒီနိဗ္ဗာန်ပုဂ္ဂိုလ်ရှိသလားမရှိသလားဆိုတာနှစ်ခွဖြစ်လာတာဝိသေကိစ္စလို့မှတ်လိုက်စမ်းပုဂ္ဂိုလ်ရှိသလားမရှိသလားဆိုတာကဒီကိစ္စပါပုဂ္ဂိုလ်တည်းလဲရှိဖြင့်နိဗ္ဗာန်သွားသလားမသွားဘူးလားလို့ဟာရောဒီကိစ္စပါဝိသိကိစ္စရှိနေလို့ရှိရင်ဘုန်းကြီးတို့ဓမ္မတွေကမှတ်လိုက်ဒိဋ္ဌိရှိနေတော့ဒီကံထွက်တယ်မှန်ပါဗျာဒိဋ္ဌိရှိနေတော့ဝိသိကိစ္စရှိတာလို့မှတ်လိုက်ကြစမ်းပါသဘောပါမှန်ပါဗျာကောင်းပြီဒါဖြင့်ဘုန်းကြီးတို့ဓမ္မတွေယနေ့တော့ဖြင့်ဟောငါတို့ဆရာဘုန်းကြီးကငါတို့ကိုနိဗ္ဗာန်တော့ကဲဒီဆောင်နေတဲ့ဥစ္စာဓာရီတို့ပြုတ်ပြီးသားပါလားတို့အလုံးလုံးလေးရလို့ရှင်ဖြင့်ဒီကွာအပေါကြီးပေါက်ပြီးရောက်ကြီးရတော့မယ်နိဗ္ဗာန်ဟာသိကြပါဘောလားလို့ကိုယ့်ဟာကိုဝမ်းမြောက်နိုင်အောင်ဒီတတ္တိတရကဒီပုဂ္ဂိုလ်ဖြစ်ပုံနဲ့ကွာထုတ်ပြနော်အဲဒါကြတဲ့ဓမ္မတွေဒါနားလောဝိဇိယပြုတ်အောင်လုပ်ရတော့မယ်လို့ဆိုတော့နားလောဝိဒပုဂ္ဂိုလ်မြဲရောနာမလေးတဲ့ပုဂ္ဂိုလ်လည်းအဖတ်တင်ရော့ဆိုပြီးဒီကရမေတ္တာရှိထားပြီးဒီကြောင့်ဟောရင်လေလို့ဒီကရမတွေမှတ်ရတယ်နော်မှန်ပါပါဘုရားဓမ္မရေတဏ္ဍမှာတဲ့ဥမ္မံဘုန်းကြီးရကူတရားဟောလိုက်ကြားစိတ်ကလေးတော့မပေါ်ကြဘူးမှန်ပါပါဘုရားဟောဒီကရမတွေလူတွေဖြင့်လည်းကြားချက်ပါမလားကြားပါပါဘုရားအော်လူတွေမဟုတ်လို့ဆိုကြားတတ်တဲ့ရုပ်ကလေးကလည်းနားရရှိပေါ့ဗျာကြားပါဒီကလေးဟောတဲ့ပုဂ္ဂိုလ်ကလည်းလူကိုယ်ဖြစ်လို့ရှိရင်အတန်ထွက်ပါ။အင်းဒီကအတန်ကလည်းထွက်တော့အတန်နဲ့ဒကာရမတွေတန်တာမသေးလို့ကြားရုပ်ကလေးကလည်းရှိနေတော့အော်ဘုန်းကြီးပြောနေတာလေကြားတယ်ဆိုတဲ့စိတ်ကလေးတော့မပေါ်ဘူး။ဟုတ်ပါဘူး။အင်းဒါဖြင့်ဒကာရမတို့ဝိညာဉ်နဲ့ခန္ဓာလေးပေါ်နေ။ပ
ုဂ္ဂိုလ်တ attva ဟုတ်သေးရဲ့ဟုတ်ပါပါဗျာဘာဘာဘာပေါ်နေဝိညာဉ်နဲ့ခန္ဓာပေါ်နေတယ်လို့ခွင့်ရတဲ့ဓမ္မတွေကရှင်းရှင်းမှမှတ်ထားတယ်ဩသိစိတ်ကလေးပေါ်တယ်ဝိညာဉ်နဲ့သိတာနော်ဘာပေါ်နေပါလဲသိစိတ်ကလေးပေါ်ပါသိစိတ်ကလေးပေါ်နေတယ်ဆိုတော့ဩဒါဝိညာဉ်နဲ့ခန္ဓာပေါ်နေတာပဲအဲ့တော့သူပေါ်လို့ရှင်းဖြင့်ဓမ္မတွေကိုသိပြီးသားတိုင်းအတန်းနဲ့ဆက်သွယ်ပြီးတော့ဖတ်တာလည်းသူတည်းပါပြီးသားဒါကြားရတဲ့ဝိညာဉ်ဝေဒနာလေးရောဗျာ။အင်းစေနာလေးလည်းကြားလို့တဲ့စေနာလည်းပါဠိသာဖြစ်တာ။နာမခန္ဓာ၄ပါးဖြစ်။မှန်ပါဗျာ။မဖြစ်ဘူးလား။ဖြစ်ပါဗျာ။နာမခန္ဓာ၄ပါးနာအကြည့်ရုပ်ပေါ်မှာဖြစ်ပြီးဒီကလာနေကြတော့တယ်ဆိုတာရှင်းနေနော်။မှန်ပါ။ဒီကဝေဒနာပန်းတော့ဘာသာဝိညာဉ်ဝေဒနာဆိုတာကတွဲဖြစ်တာကိုဆရာဘုန်းကြီးဟောထားတော့အင်းဒီကမှာတရားဓမ္မတို့ပုဂ္ဂိုလ်သတ္တဝါများပါသေးပါပါဘုရားယောက်ျားမင်းမောင်ပါပါဘုရားမပါဘူးဆိုတော့ဒိဋ္ဌိကလည်းပြုတ်ပြီတော့ခါကြားလိုက်ပါနဲ့ရုပ်ဆိုကြားတယ်လို့ဆိုလို့ရှိရင်ဖြင့်ကြားရတာသဘောကျလိုက်တာသဘောကျလိုက်တာဆိုတော့စိတ်ကလေးမလာဘူးအင်းတို့ဆရာဘုန်းကြီးပြောနေတာသဘောကျလိုက်တာဆိုတော့စိတ်ကလေးလာတော့သဘောကျတဲ့စိတ်ကလေးကဝန္တာရသောနာသာစိတ်ကလေးပေါ်နေတာဟုတ်ပါဘူးပေါ်လာဘူးလားပေါ်ပါဘူးသဘောကျတဲ့ကျဆိုတော့ခုနကကြားစိတ်ကလေးရှိသေးရလားမရှိပါဘူးမရှိဘူးမရှိပေမဲ့လည်းကြားစိတ်ကလေးကတော့ဖြစ်ပြဆိုပြီးချုပ်သွားတော့ကြားစိတ်ကလေးကသဘောကျတဲ့စိတ်ကလေးကိုဖြစ်ခွင့်ပေးခဲ့ဟုတ်ပါဘူးသဘောကျတဲ့စိတ်ကလေးဖြစ်ခွင့်ပေးခဲ့တဲ့တွေ့ကြားစိတ်ကလေးချုပ်သွားပြီးတော့ဒီသဘောကျတဲ့စိတ်ကလေးကျန်းနေသဘောကျပြီကလည်းဓမ္မတွေကတည်းကဝေဘာနဲ့စိတ်ကလေးမလားဘူး။မှန်ပါဘူး။အင်းသဘောကျတဲ့စိတ်လေးချုပ်ပြီးပဲစိတ်လာပြန်။မှန်ပါဘူး။အင်းဝေဘာနဲ့စိတ်ကလေးလာပြန်တော့ဝေဘာနဲ့စိတ်ကလေးလာပြီးနောက်မှတည်းကကြည်ညိုတဲ့စိတ်ကလေးလာပြန်တယ်။အင်းတစ်ခုချုပ်ပြီးတစ်ခုဖြစ်နေတာသဘောကျ။မှန်ပါဘူး။ဒါပေမဲ့ဒီကမှအင်းကြားရတာချုပ်ပြီးဒီကလာသဘောကျတာလေးပါတယ်။သဘောကျတဲ့ချုပ်ဝေဘာနဲ့ပါတယ်ဝေဘာနဲ့လာပြီးဆုံးဖြတ်တာလာပြန်တယ်။မှန်ပါဘူး။ဒီလိုဆက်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 မတော်ဘူးလားပါပါဘုရားအင်းပုဂ္ဂိုလ်တ attva များပါသေးပါပါဘုရားအင်းဒီအကြောင်းချုပ်သွားတယ်ဒီရိုးပေါ့ဘူးလားပါပါဘုရားတခါတည်းအကြောင်းချုပ်ပြီးချုပ်သွားကြတယ်ဒီရိုးရောပါပါဘုရားအင်းဒီရိုးချုပ်သွားပြီးဒီကလာဘုရားတတိပေးသဗျာနာဒီအကြောင်းတစ်ခုပေါ်လာဘူးလားပါပါဘုရားဒီလိုကြီးပေါ်ပြီးဆက်သွားကြမသေးမရှင်းဆက်သွားမှာမဆက်ဘူးဆက်ပါပါဘုရားဆက်သွားတော့ဒါလည်းညီကောင်ချုပ်လိုက်တဲ့အခါကျတော့ပထမချုပ်သွားတယ်လေဖြစ်ဖြစ်ဒုက္ခသစ္စာဟုတ်ပါဘူးဒုတိယပေါ်လာတာလေးလေဖြစ်ဖြစ်ဒုက္ခသစ္စာတတိယပေါ်လာတာလေးလေဖြစ်ဖြစ်ဒုက္ခသစ္စာသရုပ်ပေါ်လာတာလေးဖြစ်ဖြစ်ဒုက္ခသစ္စာချုပ်သွားတာကအကြောင်းပေါ်လာတာကအကျိုးဟုတ်ချုပ်သွားတာကအကြောင်းပေါ်လာတာကအကျိုးဒီလိုအကြောင်းကျိုးတွေဆဲပေးဒီကလာသွားတာပုဂ္ဂိုလ်သတ္တဝါများပါသေးလားပါပါဘုရားဒါဖြင့်ဒီအကြောင်းကျိုးတွေကသူတို့ဘုန်းကြီးတွေကအကုန်မဲအကြောင်းမလာတော့ဘူးအကျိုးလေးရုပ်သိမ်းသွားပြီဆိုလို့ရှိရင်ဖြင့်ဒုက္ခသစ္စာတွေရုပ်သိမ်းသွားတာဟုတ်ပါဗျာဒုက္ခသစ္စာတွေရုပ်သိမ်းသွားတဲ့အခါကျတော့ဥပအောင်တို့လူတို့ကဘယ်လိုများဥပတော့ဘယ်လိုဆုံးဖြတ်ရချင်လဲဒုက္ခသစ္စာရှိလို့နိဗ္ဗာန်မိမ့်ဘာမဲ့ဩဒါဖြင့်နိဗ္ဗာန်ဆိုတာတရားဓမ္မတော့ဒီဒုက္ခသစ္စာဥဒိဖြစ်လိုက်ချုပ်လိုက်ဖြစ်လိုက်ချုပ်လိုက်ဖြစ်လိုက်ချုပ်လိုက်ဒီနောက်ထပ်မပေါ်တာဘာခေါ်ကြမလဲအဲနောက်တော့မပေါ်တာနိဗ္ဗာန်လို့ဆိုတော့ဩနိဗ္ဗာန်ဆိုတာကဒုက္ခဒိဋ္ဌာချုပ်သွားတာကိုဆိုတာကိုဆိုတော့ပုဂ္ဂိုလ်တ attva သွားတာဟုတ်သေးရဲ့ဟုတ်ပါဘူးဗျာပုဂ္ဂိုလ်တ attva သွားတာမဟုတ်တော့ဘူးဆိုတော့ခြေရင်နဲ့သဘောကျတယ်အခုဖြစ်နေတာတွေကတော့ဒကာဓမ္မတဲ့သဏ္ဍာန်ကြာစိတ်ဖြစ်တုန်းကလည်းဒုက္ခဖြစ်တာကြာစိတ်ဖြစ်သွားတော့ဒုက္ခဖြစ်တယ်ဟုတ်ဘူးလားကြာစိတ်ကလည်းသဘောကျတဲ့စိတ်ကလေးဖြစ်တာလေဒုက္ခဖြစ်တာပဲသဘောကျတဲ့စိတ်ကလေးချုပ်သွားတာဒုက္ခဖြစ်တာပါဗျာဝေဒနာစိတ်ကလေးပေါ်လာပြန်တာဒုက္ခဖြစ်တာပါဗျာဝေဒနာစိတ်ကလေးချုပ်သွားပြန်ဒုက္ခဖြစ်တာပါဗျာဒါပြန်ပရိစ္ဆေဓမ္မကတစ်ခုလုံးမှာဒုက္ခဖြစ်ရဒုက္ခချုပ်ကြည့်မရှိဘူးလားရှိပါဗျာပုဂ္ဂိုလ်သတ္တဝါများပါလေလေပါပါဗျာဒါပြန်ဘုန်းကြီးကဒဂရမရေဓမ္မတွေဒဂရမရေသန္တာမှာတစ်နေ့လုံးဖြစ်နေတဲ့အဖြစ်တွေဟာအင်းဘာတွေများဖြစ်လို့ဘာတွေများပေါ်လို့ဘာရင်းများပြောင်းနေကြသရုံးတို့မေးဘယ်နှဖြေကြပါ့မလဲဒုက္ခဖြစ်တာဒုက္ခပြတ်တာဒုက္ခတွေဆက်ဆက်နေတာပါဖေဟာမှန်ပါဘူးဒါလို့ဆုံးပြတ်ချက်ချဖြစ်တာဒါလည်းပဲအစင်မပြတ်ပေါ်နေတာပဲဒီဒုက္ခဒုက္ခအစင်မပြတ်ပေါ်နေတယ်ဆိုတော့ခြေနပ်ခြေနပ်ပါ
အကျယ်နိဗ္ဗာန်ရောက်သွားတာနိဗ္ဗာန်ရောက်သွားပြီဆိုတော့နိဗ္ဗာန်ပေါ်လာပြီဆိုတော့ဘယ်ဟာနိဗ္ဗာန်ပေါ်လာတာတော့မဲတော့လေအရမတွေသိတဲ့အတိုင်းဖြစ်တယ်လေဒုက္ခပြတ်တယ်လေဒုက္ခအစင်ကြီးမရှိတာရှိပါဘူးတဘောကြတဘောကဒီလိုကဒုက္ခအစင်ကြီးမနေရှိပါဘူးမရှိတာလေအော်ဒုက္ခအစင်ပြတ်သွားတာဘာခေါ်ကြမလဲဒုက္ခပါဘူးအော်ကျွတ်တော့ခုဆက်ဆက်ပြီးအစင်စိတ်ဖြစ်နေတာတွေကတော့ဘာပါလိုက်ဒုက္ခပါဘူးအော်ဆက်ဆက်ပြီးဖြစ်နေတာရောပြည့်နေတာရောဒုက္ခကြီးပဲနော်ဟုတ်ပါဘူးအင်းဒါရင်းငါကုံချုံချင်းရုပ်သိမ်းသွားတဲ့ခါကျတော့ဘာဆိုကြပါ့မလဲဒုက္ခပါဘူးကောင်းပြီဒါဖြင့်ဒကာရမတို့ဒုက္ခဖြစ်တယ်ဆိုတဲ့ကလည်းဒုက္ခဖြစ်တယ်ဆိုတဲ့သမှုရာအကြောင်းရှိလို့ဖြစ်တာပဲဟုတ်ပါဘူးဒုက္ခဖြစ်တယ်ဆိုတော့ဘယ်နှကြောင့်ဖြစ်ပါလဲ။သမုဒ္ဒယအကြောင်းရှိလို့ဖြစ်တယ်။ဒုက္ခချုပ်တယ်ဆိုတော့ဆရာလည်းဘယ်နှကြောင့်ချုပ်ပါလိမ့်မလို့လို့မေးတဲ့အခါကျတော့မဂ္ဂသစ္စာနဲ့ပေါင်းများလို့ချုပ်တယ်။မှန်ပါပါဘူး။ဒုက္ခဖြစ်တယ်ဆိုတော့ဘယ်နှကြောင့်ဖြစ်ပါလဲ။မှန်ပါပါဘူး။ဒုက္ခချုပ်သွားတာကဘယ်နှကြောင့်ချုပ်ပါလဲ။မှန်ပါပါဘူး။အော်ဒါဖြင့်တရားဓမ္မတွေတဏ္ဍာမှာဖြစ်နေတဲ့သဘောကြီးလိုက်လို့ရှင်သမုဒ္ဒယဖြစ်လို့ဒုက္ခတွေဖြစ်နေတာပဲ။မှန်ပါပါဘူး။နဂါသစ္စာလည်းဖြစ်ပါရဲ့ဒုက္ခသစ္စာလည်းချုပ်ရတယ်ဆိုတော့မသိရဘူးလားသိရပါဘူးဒါဖြင့်ရာဓမ္မတဲ့တဏ္ဍမှာအလုံးမလုံးတဲ့ပုဂ္ဂိုလ်မှာဒုက္ခဖြစ်ဒုက္ခပြည့်နေတာပဲရှိတယ်မဆိုနိုင်ဘူးအလုံးမလုံးတဲ့ပုဂ္ဂိုလ်မှာဒုက္ခဖြစ်ဒုက္ခပြည့်နေတာပဲဒုက္ခဖြစ်ဒုက္ခပြည့်နေတာဆိုတော့ဒုက္ခသစ္စာကြီးဖြစ်နေတယ်ဆိုရင်မှန်ပါဘူးဘာကြလားအလုံးမလုံးတဲ့ပုဂ္ဂိုလ်မှာဘာလို့ဖြစ်နေလဲဒုက္ခသစ္စာဖြင့်ဖြစ်တယ်လေဒုက္ခသစ္စာပဲ။ပြောသွားတယ်လေ။ဒုက္ခသစ္စာပါ။အဲ့ဒါဥပါရင်ကစဉ်းစားလိုက်စမ်းပါ။အော်သမှုရရှိတဲ့ပုဂ္ဂိုလ်မျိုးဒါရီစဉ်းစိတ်ဖြစ်ပြနေတာပဲ။မှန်ပါဗျာ။ဆိုလိုက်ပါလား။မှန်ပါဗျာ။ဒါရင်တကဆရာတော်မှဆရာနေရလို့ဖះပွန့်လို့ဒကာဓမ္မတွေကဒီဒုက္ခကြီးကိုမလို့ခြင်းနဲ့မညံပေါ်လာတဲ့အခါကျတော့ဒုက္ခကြီးဒုက္ခချုပ်တယ်ကြီးကမလာတော့ဘူး။မှန်ပါ။ဘာဖြစ်သွားပါလဲ။နိဗ္ဗာန်နိဗ္ဗာန်ဖြစ်သွားတယ်။အဲနိဗ္ဗာန်ပေါ်လာတော့မဂ္ဂသစ္စာကြောင့်ပေါ်လာတာပဲ။မှန်ပါဗျာ။ဒုက္ခဖြစ်ရဒုက္ခပြည့်နေတာကတော့အမှုရာကြောင့်ပေါ်တာပဲဆိုတော့ဒီကံကိုယ်ရင်းမှာပုဂ္ဂိုလ်တ attva လို့ဥရောလို့ရှားလို့ကုန်တယ်ဘူးမဟုတ်ပါဘူးဥရောရှားလို့တွေ့တယ်မဟုတ်ပါဘူးရှိလိုက်တယ်လည်းဖြစ်ပြတယ်ရှိလိုက်တယ်ဒုက္ခဖြစ်ရဒုက္ခပြည့်တာပဲမှန်ပါဗျာဒါလိုလည်းသမှုရာရှိတဲ့ပုဂ္ဂိုလ်တဏ္ဍမှာဒီဟာတွေဖြစ်ပြနေရမှာပဲမှန်ပါဗျာသမှုရာရှိတဲ့ပုဂ္ဂိုလ်တဏ္ဍမှာဖြစ်ပြနေရတာပဲဆိုတော့ရှင်းရှင်းပါဘူးအင်းဆရာအမောင်ဆရာနေရသာသနာ့ရင်ကျုံလို့ကြိုးစားလိုက်တဲ့အခါကျတော့ဒီဒုက္ခတွေမလို့ကျင်တော့ပါဘူးဆိုပြီးပွားများလိုက်တဲ့အခါကျတော့ဒုက္ခဖြစ်ပျက်ပြီးမလို့ကျင်တော့ပါဘူးမြင်တဲ့ဥစ္စာတွေမလို့ကျင်တော့ပါဘူးဆိုတော့ဖြဲဆိုဒုက္ခတွေချုပ်သွားချုပ်သွားတော့ဘာသစ္စာပေါ်လာနိရဒသစ္စာပေါ်လာတယ်ဆိုတော့သိကြပါသိကြပါဘူးအင်းမလို့ကျင်တော့ပေါ်လာလားဓမ္မတို့မဂ္ဂသစ္စာနဲ့မလို့ကျင်ရင်လို့ပေါ်ရတာမဂ္ဂသစ္စာနဲ့မလို့ကျင်ရင်ပေါ်ရတာအော်ဒါကဓမ္မတွေတဏ္ဍမှာဒုက္ခကြည့်ဒုက္ခပြည့်နေတာခန္ဓာရှိတဲ့ပုဂ္ဂိုလ်ကြီးအလုတ်မှာဒုက္ခဖြစ်ရဒုက္ခပြည့်နေတာမှတပါဘာမှမရှိဘူးမှန်ပါဗျာခန္ဓာရှိတဲ့ပုဂ္ဂိုလ်မှာဒုက္ခဖြစ်ရဒုက္ခပြည့်နေတာမှတပါဒုက္ခဖြစ်ရဒုက္ခပြည့်နေတဲ့အလုတ်မှာတပါဘာရှိသေးလဲမှန်ပါဗျာအင်းဒါဖြင့်သုတိသုတိပြပြိဋ္ဌိလာကံတော့ဒုက္ခဖြစ်ရဒုက္ခပြည့်တာမှန်ပါတတ္တဝါကိုပါရလားမှန်ပါဗျာဒါဖြင့်ခွန်ကြီးကမေးပါတယ်ဒကာရမတို့တတ္တဝါသိရင်ဖြစ်သေးသလားလို့မေးလို့ရှိရင်ဖြင့်ဘယ်နဲ့ဖြေကြလဲ။သက်ကမရှိပါဘူး။သက်တော်မရှိလို့ဒကာဓမ္မတို့ဖြစ်သေးတယ်ဆိုတာလည်းပြောဖြေဖို့မလိုဘူး။မလိုပါဘူး။သက်တော်မရှိလို့ဖြစ်သေးတယ်ဆိုတာကိုမလိုပါဘူး။ဖြေဖို့မလိုတော့ဘူး။ငါကဘုန်းကြီးကရှင်ဝိုင်းကဒကာဓမ္မတွေအမှန်ရှင်းပေးထားပြီ။သက်တော်သိရင်ဖြစ်သေးသလားလို့မေးလို့ရှိရင်သက်တော်မရှိတော့ကြောင့်ဖြစ်သေးသလားဆိုတဲ့အမေးကိုဖြေရမရှိပါဘူး။ရှိပါဘူး။ဘာအောင်လို့ရိမ့်နေပြီ။ရိမ့်နေပါဘူး။ဘူးရောရင်းပါအားလုံးကအရမတွေကိုရင်းပါဘုရားကဏ္ဍဥဒါရေသက်ဆက်ဖြစ်နေတာသတ္တဝါများပါသေးလားပါပါအဲ့တော့မေးတဲ့ပုဂ္ဂိုလ်ကဒိဋ္ဌိမေးမေးလိုက်မယ်ဆိုတော့ရှင်ဒီလိုမျိုးကြလိုက်နော်မှန်ပါပါတ္တဝါသေးသွားလို့ရှင်ဖြင့်ဖြစ်သေးသလားလို့မေးရင်ဘုန်းကြီးတွေကအရမတွေကဘယ်နဲ့ဖြစ်လဲဖြစ်တာဘုရားကဖြစ်တာဘုရားပါတ္တဝါကိုငကိုကမရှိလို့မှန်ပါဖြစ်သေးသလားဆိုတာလည်းဖြေဖို့မလိုတော့ဘူးပါတ္တဝါမှမရှိဘဲနဲ့ဖြစ်သေးသလားဆိုတဲ့စကားကိုခင်ဗျားတို့ဖြစ်ရင်ဖြင့်တတ္တဝါရှိလို့သာခင်ဗျားတို့ဖြစ်သေးလားမဖြစ်သေးလားဆိုတော့ဆက်လာမှာပေါ့မှန်ပါပါဘုရားမင်းတို့လာကြရှိရဖြစ်ပါပါဘုရားဒါတတိထားပြီးနားထောင်ပါလို့ပြောလိုက်တယ်နော်မှန်ပါပါဘာဖြစ်လို့တော့လို့ဥပါအောင်ဘာဖြစ်လို့ဒီစကားကိုခွန်ကြီးလေးလေးစားစားနဲ့ဒကာရမတွေပြီးစေခြင်းမှတ်စေခြင်းရှင်းစေခြင်းရတယ်လို့မေးတော့တတ္တဝါရှိမှာသိဆိုရင်မှန်ပါပါ
်ဘတ်တော်ရှိရင်ဒိဋ္ဌိကိုမှန်ပါဗျာဘတ်တော်သိရင်ဖြစ်သေးသလားဆိုတော့ဥစ္စာခမားတို့တဏ္ဍာမဝိသိကိစ္စလာမှာစိုးတယ်မှန်ပါဗျာဘုရားဘတ်တော်ကိုရှိရဲ့မရှိပါဘူးဗျာဒီလေကိုဝိညာဉ်ချုပ်တော့ကိုဟုတ်လားဥပမာဒီကနေပြေဒီကလာကောင်းတာပေါ်လာတယ်ဆုံးဖြတ်တာပေါ်လာတယ်ဝေဘာနာပေါ်လာတယ်စိတ်တွေအရှင်အတိုင်းကဓမ္မတွေကပေါ်နေတယ်ဆိုတော့တတ္တဝါကိုပါရလားမှန်ပါဗျာဒါဒီဥပမာသုတိစိတ်ဖြစ်သွားတယ်ဆိုတော့လေဒုက္ခတစ္ဆာဖြစ်သွားတယ်မှန်ပါဘုရားကိုပေါ်လာတယ်လေဒုက္ခတစ္ဆာပေါ်တာပဲမှန်ပါတတ္တဝါပါလေမှန်ပါဒါပြန်ဘုန်းကြီးကမဲပါတယ်တဲ့ဒိဋ္ဌိလောက်ပြီးတော့ဘုန်းကြီးကဃာရမတို့တတ္တဝါသေးလို့ရှိရင်ဖြစ်ဖြစ်သေးသလားတတ္တဝါမရှိတဲ့အတွက်ဖြစ်သေးကြလားဆိုတော့တန်တရားခင်ဗျားတို့မှလာသေးရဲ့မှန်ပါဗျာ။ဟုတ်ပါရင်ဒီဖြစ်ရှင်းသွားပြီ။ရှင်းပါဗျာ။ငကောတတ္တဝါမရှိတာပြထားမှာ။မှန်ပါဗျာ။ငကောတတ္တဝါမရှိတာသိကြရပါ။သိကြပါဗျာ။မျက်လုံးဘောကဖွင့်လိုက်လဲတတ္တဝါပါရလား။မှန်ပါဗျာ။ဒီဓမ္မတွေတန်းသွားတာ။မှန်ပါဗျာ။နားဘောကနားထောင်လိုက်တော့ဗော။မှန်ပါဗျာ။အဲဒုက္ခသစ္စာဖြစ်ဒုက္ခသစ္စာချုပ်တာပဲရှိတာဗောဗျာ။ပုဂ္ဂိုလ်တတ္တဝါပါလေလား။မှန်ပါဗျာ။အဲ့ဒါကြက်ကြက်ရှင်းသာမဒါကြက်ကြက်ရှင်းသာမဒါနဲ့ကသတ္တဗံတည်တော့မယ်ဆိုတာသေသေးချာချာမှတ်ပါမှန်ပါဗျာဒါနဲ့ကသတ္တဗံတည်တော့မယ်ဥပါယေမှန်ပါဗျာဒါနဲ့ပြန်ဒီအကြောင်းတွေကိုဘယ်ပောက်ကဖြစ်ဖြစ်ပရိစ္ဆေငုပ္ပတ်ကိုဒကာဓမ္မတွေကဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ပြီးမြင်နေတဲ့ဒကာဓမ္မတွေဖြစ်နေတော့ဒီထင်းငုကိုကရှင်းရှင်းကာရမကိုကပုဂ္ဂိုလ်တ attva ပါရလားမှန်ပါဗျာမြင်ဓမ္မဖြစ်ဓမ္မပြက်တာရှိတာမှန်ပါအဲ့တော့ပုဂ္ဂိုလ်တည်းလို့ရှိရင်တတ္တဝါတည်းလို့ပုဂ္ဂိုလ်တတ္တဝါပေါ့ဗျာဟုတ်ပါဘူးအဲတတ္တဝါတည်းလို့ရှိရင်ဖြစ်သေးလားလို့ခွန်ကြီးကလည်းဒိဋ္ဌိသဘောနဲ့မေးလိုက်ဟုတ်ပါဘူးဒကာရမတွေဘယ်နဲ့ဖြေကြတတ္တဝါတည်းလို့ရှိတာပါဗျာတတ္တဝါမရှိတဲ့တွေ့သေးဆိုတာဖြေကြမလို့ဟုတ်ပါဘူးတတ္တဝါရှိရင်သာသေးတယ်ဆိုတာလာမှာဟုတ်ပါဘူးအဲ့ဒီတော့ဒီတလုံးကိုဒကာရမတွေလေးလေးဆက်ဆက်မှတ်ထိုက်ပါတယ်လို့ဥပအောင်တို့ဥပအောင်မှတ်ရလိမ့်မယ်ဟုတ်ပါဘူးဒီကရမှတ်ထိုက်ပါမှန်ပါဗျာဒီဟာကိုသဘောမကျလို့ရှင်တတ္တဝါပေါ်လိမ့်မယ်ဗျာမှန်ပါဗျာပေါ်ပြီလားပေါ်ပါဗျာတတ္တဝါပေါ်လို့ရှင်တတ္တဝါသေးရလားမှန်ပါဗျာတတ္တဝါသိရင်ဖြစ်သေးလားဆိုတာမေးရောမှန်ပါဗျာအခုကငကုသရတွေကဓမ္မတွေကတတ္တဝါမရှိတာကိုသိပြီးကဩဓမ္မတစ်ခုဖြစ်ပြီဓမ္မတစ်ခုချုပ်တာပဲနောက်တခါဓမ္မတစ်ခုပေါ်ပြန်ပေါ်တဲ့မှာချုပ်ဓမ္မကတန်းသွားတာပဲဝိညာဏဓမ္မဝေဒနာဓမ္မတဏ္ဍာဓမ္မအင်းဒါတွေကတန်းပြီးသွားနေတော့ဘယ်လိုသစ္စာဖော်လိုက်တဲ့ဒုက္ခဖြစ်ဒုက္ခပြတ်တာတွေဒုက္ခတန်းနေတာပဲဆိုတာမှန်မှုလားမှန်ပါဗျာအဲ့ဒါလေအပံကိုယ်တော်ဓမ္မတွေကသိထားတော့မှာဩော်ဒါပြဘုန်းကြီးကဒိဋ္ဌိလို့မဲတော့တတ္တဝသိရင်ဖြစ်သေးသလားဘယ်နဲ့ဖြစ်တတ္တဝမရှိတဲ့သိရင်လည်းဖြစ်သေးသလားတတ္တဝမရှိတဲ့သိရင်လည်းဖြစ်သေးပါဘူးရှင်းပြီဖြစ်ပါခင်ဗျားတို့အစောကြီးကတည်းကဒီဝိသိကိစ္စတတ်သိထားတော့သိချာကြီးတာသိကြပါဘူးဝိသိကိစ္စတတ်လိုက်တာပဲလေတတ္တဝါသိရင်ဖြစ်သေးသလားလို့ဆိုတော့ခင်ဗျားတို့ကိုယ်ရင်ရှင်းနေငါကဘာတတ္တဝါမှမပါဘဲနဲ့ဖြာဖြစ်သေးသလားဆိုတာမိုးဖို့မလိုပါဘူးဆိုတော့တန်လျာကိုရှင်းနေမရှင်းရဘူးအဲ့ဒါဝိသိကိစ္စတတ်နေဝိသိကိစ္စသိရင်လားဘယ်နဲ့ကအနုရာမှာဒါကနားမလဲဘူးဒါကနားမလဲလို့တတ္တဝါသိရင်ဖြစ်သေးသလားလို့ဒိဋ္ဌိကမေးတဲ့အခါသူ့မှာဖြစ်ကြည့်ဖြစ်ဘယ်နေရာမှာလဲခင်ဗျားတို့ဘယ်အချိန်မှဖြစ်ပေါ်ဖြစ်ပေါ်ဒါရမရတန်မှာယုံမှန်မှမှာပါဖြစ်ပေါ်ကြရှိသေးရဲ့ဖြစ်ပါပါဗျာအဲယုံမှန်မှမှာပဲဖြစ်တော့ပုဂ္ဂိုလ်တ attva ဒီထဲရကြတဲ့မိန်းမတွေပုဂ္ဂိုလ်တွေတ attva တွေပါသေးပါပါဗျာအဲတ attva သိရင်ဖြစ်သေးသလားဆိုတော့ဝိသိကိစ္စရှိသေးရဲ့ဖြစ်ပါပါဗျာဒါပါရင်ကျင်းတော့ဖြစ်ပါပါဗျာအားလုံးကအရမရကျင်းတော့လားတတရားဟောတာဘာမှမကြသေးပါဘူးခင်ဗျားတို့မှာဝိသိကိစ္စရှင်းပါပါဗျာဥပအောင်ပါရှင်းဝိသိကိစ္စရှင်းပါဗျာဟုတ်ရှင်းတော့ပြီရှင်းတော့ပါရှင်းတော့ပါဒကာရမတို့ဥပဒေလေးစားလေးလေးကံကံပြောနေတာဟာခင်ဗျားတို့ညာင်းမှာရှင်းသွားတာဘုန်းကြီးများကအမှန်ကြည်နဲ့နေလို့ရုပ်စားဩတို့ဒကာရမတွေပုဂ္ဂိုလ်တ attva တော့ဖြင့်ပြောင်းနေပြီအပြောကကြံတော့တယ်အထင်မရှိဘူးဆိုတာကိုဘုန်းကြီးကယုံကြည်သွားပြီမှန်ပါဗျာအပြောကရှိတော့တယ်အပြောတော့မပြောဖြစ်လို့ကိုမှန်ပါဗျာအထင်ရောရှိသေးရဲ့လားရှိပါဗျာအဲအထင်မရှိလို့ရှင်းမြင်တာဒဂရမတို့တန်ခရဆိုတဲ့ဝိသိကိစ္စလာသေးရလားလာပါဗျာဒါကြောင့်ဒဂရမတို့ကလေးကသိအောင်မေးပါမယ်ဒဂရမတို့ကတပါးသောပုဂ္ဂိုလ်ကဖြစ်စေဘုန်းကြီးကဖြစ်စေမေးလိုက်တဲ့တတ္တဝအများသိရင်ဖြစ်သေးကလားလို့မေးရင်မနဲ့ဖြစ်ကြတတ္တဝဖြစ်သေးလားဆိုတော့ဖြစ်ကြပါတော့ပါအဲတတ္တဝမရှိတဲ့အတွက်သိဆိုတာလည်းမရှိတော့ဖြေးပြကိုမလိုပါဘူးဒ
သဘောပါကြ။မှန်ပါဗျာ။ဒါဖြင့်ဒီမျိုးကိုရှင်းသွားတော့ဥပအောင်တို့ဥပါရင်တို့ဥပါရနေရချင်းပါ။မှန်ပါဗျာ။နောက်တစ်ခါတစ်ချက်မဲပြန်တဲ့ဒိဋ္ဌိဆိုတဲ့ကြံပံမဲတာနော်။မှန်ပါ။တဏ္ဍမကတ္တဝသေရင်ဖြစ်သေးလားမေးတယ်။နှစ်နံပါတ်ကတ္တဝသေရင်မဖြစ်တော့ဘူးလားလို့မဲပြန်တယ်။မှန်ပါ။ဒါကဘယ်လိုဖြေကြမလဲ။မေးပြန်မလို့တော့ပါ။ဘုရားနဲ့ဘုရားမရှိတဲ့တွေ့မဖြစ်တော့ဘူးလားဆိုတော့မေးဖို့မလိုဘူး။ရှင်းပြီနော်။အဲ့ဒါခင်ဗျားတို့ဝိသိကိစ္စရှင်းထားတာ။ဒိဋ္ဌိကလည်းပါရရှင်းပါပဲ။တစ်ခုဖြစ်တစ်ခုချုပ်တာသိသွားပြီကော။ဘုရားတော်လည်းရှင်းဖြင့်မဖြစ်ချီတလဲဖြစ်ချီတလဲလားလို့မေးရင်မဖြစ်တာဖြစ်နေပါဘူး။ဖြစ်ရမလို့ပါဘူး။ဘုရားကမပါတဲ့အတွက်မိုးလေရောမင်းမှာပဲနော်ဒီပု္ပ္ပာကံကိုရှိတာမဟုတ်ပါဘူးဒါလေးခုကြောင့်သူမဲလိုက်တတ္တဝံတယ်လို့ရှိရင်မဖြစ်တော့ဘူးလို့ဆိုမလားတော့မဟုတ်ဖြစ်သေးတယ်ဆိုမလားဖြစ်တယ်မဖြစ်တော့ဘူးလို့လည်းဆိုကြမှာမရှိဘူးဖြစ်သေးတယ်လို့လည်းဩဒါဖြင့်ငဃာဓမ္မတွေဘာများသဘောကျတယ်လို့ဒီမကြီးကိစ္စဒီတန်လျာတွေသူတို့ရှင်းနေနေပါလိမ့်မလဲလို့မဲတဲ့အခါကျတော့မှนกก็ขันธ์ဖြစ်ရှင်มาตัตตวะมาบากูครับครับเป็นสงสัยจ้ะขันธ์ဖြစ်ရှင်มาครับตัตตวะมาบากูเนี่ยทุกข์ဖြစ်ရဲ့ทุกข์ဖြစ်နေတာก็ตื้อได้ครับเป็นสงสัยจ้ะตัตตวะก็บาได้ครับだဖြင့်ดีอารมณ์ฤตมาတော့วิปัสสนาชุเลยะเลยရှင်ဖြင့်วิริยะเกษะရှင်มีดาปกกูฤดิจิရှင်มีดาปกกูฤโลโซได้ครับครับวิริยะเกษะเหรอရှင်ครับရှင်ครับဘယ်ချင်းကြည့်ဖြစ်ကြားတဲ့စိတ်ကနေပြီးကလာကြားတာတောင်းတယ်ဆွဲလန်းတယ်အထုတ်တယ်အဲနန်းတဲ့စိတ်ကလည်းထိုးတူပဲအဲနန်းစိတ်ပေါ်တယ်ဆွဲလန်းတယ်အထုတ်တယ်အဲနန်းတယ်သဘောကျတယ်ဆွဲလန်းတယ်အထုတ်တယ်ဆိုတော့ပရိစ္ဆေသမုပ္ပါဒ်ဆင်မသွားနေမှာပဲမဟုတ်လားဒကာရမပုဂ္ဂိုလ်တ attva ကတော့မှန်ပါဗျာအဲ့ဒါကြောင့်ပုဂ္ဂိုလ်တ attva သေးလို့ရှိရင်တ attva ရှိသေးကလားဆိုတော့လည်းတောင်းရမရှိတော့ပါဘူးမှန်ပါตัตวะเตริช่างแม่นะผิดเสียละสุราละตัตวะเตริช่างแม่นะผิดสีตะละไม่ผิดสีตะละล่ะไม่ผิดหรอกตัตวะสุรานโกก็ไม่ผิดหรอกด้วยเจ้าลงว่าผิดไม่ผิดกูบ่ามาซินซะเสียหลุเด้ครับครับทีนี้เราเนี่ยย่องเนี่ยละก็ตัตวะไม่ผิดทุกข์ผิดทุกข์เป็ดแต่ด่าไม่ผิดครับทุกข์ผิดแต่ทุกข์เป็ดทุกข์ผิดทุกข์เป็ดซ้องกวนอย่างละนิโรธผิดไม่ผิดမင်းမရှိသေးဘူး။အခုရှိနေတာဒုက္ခပြည့်ဒုက္ခပြတ်တာပဲရှိတယ်။အကယ်၍အာထုလို့ဆရာတော်ကဆရာနိဂမ်နာကောင်းရပြီးတဲ့ကာလအာထုလိုက်လို့ဆုံးသွားရင်လည်းအင်းဒုက္ခပြည့်ဒုက္ခပြတ်တာကြီးမရှိတာပဲ။ဒုက္ခနေရောဖြစ်သွားမှာပဲ။မင်းမရှိသေးဘူး။မရှိသေးဘူး။ဒုက္ခရှုပ်တာပဲတွေ့ရမှာ။သဘောပါကြ။ဒါဖြင့်ဘုန်းကြီးတို့ဓမ္မတွေမှာတော့ဖြင့်အာတတ္တဝါဆိုတာကဖြင့်အပြောသာရှိတယ်လေအထင်တော့ဖြင့်ရှိပါဘူးဗျာကဲတစ်ခေါက်ပြန်မေးမယ်နော်တတ္တဝါဆိုရင်ဖြစ်သေးလားလို့မေးရင်မနဲ့ဖြစ်ကြအတ္တဝါဖြစ်တာဖြစ်ရဲ့မရှိဘူးဟုတ်ပါဘူးတတ္တဝါဆိုလို့ရှိရင်ဘာမှမဖြစ်တော့ဘူးလားမေးရင်ဖြစ်ကြမလို့တတ္တဝါဆိုလို့ရှိရင်ဖြင့်နဲ့မဖြစ်စီတည်းလေဖြစ်စီတည်းလေလားဘုရားမှာကတော့မရှိဘူးနဲ့ဒီမိတွေကလည်းမေ့ဖြစ်သွားတယ်။ဟုတ်ပါဘူး။တတ္တဝါတွေလည်းရှိရင်ပြန်လုံးဝမဖြစ်ဘူး။နောက်မှပဲဖြစ်သေးသလားလို့မေး။တတ္တဝါဖြစ်တာပါဘုရား။ဒါဖြင့်တရားဓမ္မတွေဒါဘယ်နဲ့ကြောင့်ဒီဖြစ်ဖြစ်နေမှာလဲမလို့ဆိုတော့တတ္တဝါဆိုတဲ့အခြင်းဒိဋ္ဌိကလည်းမရှိဘူး။ဟုတ်ပါဘူး။သဘောကျလား။ကျပါပြီ။အကြောင်းနဲ့အကျိုးသာရှိနေတယ်ဒုက္ခဖြစ်ဒုက္ခဖြစ်တာရှိတာပဲသိနေတဲ့ဝိသိကိစ္စကိုရှိသေးရဲ့ဒါဖြင့်ဒီဓမ္မတွေတွတ်မှာတော့ဘုန်းကြီးများကအလွန်ပဲဝန်တာဘယ်လိုဝန်တာတယ်ဆိုတော့ဒိဋ္ဌိဝိသိကိစ္စပြုတ်ပြီမှန်ပါပါရှင်းမလားရှင်းပါပြီဩခင်ဗျားတို့တရားနာပြီးဒီကလာလာကြတဲ့တတ်တယ်ဒီလိုတရားကိုမနာရမှဆိုရင်ဥပဒေဒိဋ္ဌိဝိသိကိစ္စပြုတ်ဖို့အတော်ခဲရနေတော့မခဲရဘူးလားခဲပါပြီဒိဋ္ဌိဝိသိကိစ္စပြုတ်ဖို့အတော်ခဲရနေတဲ့ဘုဒ္ဓရံဘောတဲ့ဒကာရမတို့ပုံညာတရားနာကြပုံညာတရားနာမှနိဗ္ဗာန်မြင်သွားတဲ့မြေပုံလမ်းစာတွေ့တယ်ဆိုတာကပုဂ္ဂိုလ်ကတော့စိတ်ဓာတ်တွေတွေ့သွားပြီ။မှန်ပါဗျာ။ပုံညာဆိုင်နေတာ။ဆိုင်ပါမဆိုင်ဘူးလား။ဆိုင်ပါဗျာ။ဒီတဲ့ပုဂ္ဂိုလ်တ attva ပါသေးလား။မပါပါဘူး။ဒါကြောင့်တ attva သိရင်ဖြည့်သေးသလားဆိုတာဒကာရမတွေကရဲတင်းတင်းဖြည့်တယ်တ attva မရှိလို့ဖြည့်သေးလားဆိုတော့ဖြည့်ဖို့မရှိပါဘူး။မှန်ပါဗျာ။တ attva တယ်လို့ရှိရင်မဖြစ်တော့ဘူးလားလို့မေးပြန်တယ်လေ။တတ္တဝါတတ္တဝါမရှိတဲ့တဲ့ငကုကကွာတတ္တဝါမပါလို့ဖြည့်စရာမလိုဘူးတတ္တဝါဆိုရင်မဖြည့်စီဖြည့်စီတလေလားကမေးပြန်တော့
ဖြစ်ရမယ်သတ္တဝါတွေလည်းရှိရင်ဖြင့်တရားဓမ္မတို့မဖြစ်ရင်လည်းမဟုတ်ဖြစ်ပြီလေဖြစ်ပြီလို့လည်းဆိုနိုင်သေးရဲ့လားသတ္တဝါမရှိကြတဲ့ဒီမေးလေးကအကုန်ဖြစ်အကုန်ဆင်းပြီးတဲ့ကာလခင်ဗျားတို့အဖြေမထွက်တော့ဘူးဘယ်နဲ့ကြောင့်ဒီအဖြေမထွက်ပါလေငုံလို့မေးတဲ့အခါတပည့်တော်တန်တရားဝိဇိကိစ္စဆင်းနေလို့ခင်ဗျာဘယ်လိုဆိုရမလဲ။အာဒါဖြင့်တရားဓမ္မတွေဒိဋ္ဌိဝိသေစာကိုတရားဓမ္မသဘောနဲ့ကိုအသိနဲ့ပယ်ထားပြီးတော့တကယ်လို့များအထုတ်လိုက်မယ်ဆိုရင်ဒီတရားဓမ္မတွေဟာသောတာပတိမေဟာမကြရင်ရတော့မယ်။မှန်ပါဗျာ။ဒီတိုင်းရှင်ဒီတိုင်းသိပြီးအထုတ်လိုက်လို့ရှင်သောတာပတိမေမရပါနဲ့ဆိုတော့မရတော့ဘူး။မှန်ပါဗျာ။သောတာပတိမေပယ်ရာကိုစိုးရိမ်ကြွတော့ရှင်း။မှန်ပါဗျာ။ကဲဥပအောင်ရှင်းနဲ့ပါ။ရှင်းနဲ့ပါဗျာ။နေနေနော်နော်တရားဓမ္မတွေခင်ဗျားတို့အသိဉာဏ်ရှင်းကြနေတယ်လို့မောင်းမိကြတယ်နော်အပယ်လေးပါးတကားကိုပိတ်အောင်ခင်ဗျားတို့ဉာဏ်ဟာရှင်းကြတယ်မှန်ပါဗျာဒါတော့ဖွတ်တတ်ပါလေမှန်ပါသေးပြောပြီးသေးပြောပြီးတရားဓမ္မတွေအားလုံးသေးပြောပြီးဆိုတာခင်ဗျားတို့ဆရာသမားရဲ့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကဉာဏ်ကြီးကြီးနဲ့ခင်ဗျားတို့အဖြေတွေမှန်တဲ့အတွက်ဥပဒေတောင်းခံတာမှန်ပါဗျာအမတန်ဖွတ်တတ်နော်မှန်ပါဗျာအဲ့ဒါတရားဓမ္မတို့မပြောလို့သာမပြောမဖြစ်လို့သာပြောရတယ်သတ္တဝါမရှိတာပုဂ္ဂိုလ်မရှိတာယောက်ျားမရှိတာမိန်းမမရှိတာကတော့ခန္ဓာကိုယ်ထဲမှာသိချသွားပြီမသိချဘူးလားအဲပရမတ္ထနယ်မှာရှိသေးရဲ့လားအဲဓမ္မလူညသမုတ်ထားတာတော့ရှိတာပေါ့ဘုရုဘယ်လိုခေါ်လဲဟိုကယောက်ျားတဲ့ဟိုကမိန်းမတဲ့ဟိုကကလေးတဲ့ဟိုကတူတဲ့ဟိုကတူမတဲ့အဲဒါသမုတ်ထားရတာဟုတ်ဗျအဲ့ဒါပြောတာပေါ့ပြောတာပေါ့ကိစ္စမရှိပါဘူးဘယ်တော့ကိုယ်ညာနေရတော့ဩဒါပြောတာပြောနေရရှိတယ်ရှိတာမဟုတ်ဘူးစကားပြောဖြစ်အောင်လို့တို့တယောက်ပြောအထိတ်မှတ်ထားတာပဲဟုတ်ပါဘူးတပည့်ကြဒီတိုင်းထားနိုင်လို့ရှိရင်ဖြင့်ဒိဋ္ဌိဝိသေစာပယ်ရဖြစ်နေတယ်ဟုတ်ပါဘူးဒါကတတို့ကဲကိုမြရှေတို့ဘလောက်ဖွတ်တယ်ဖွတ်တယ်ပါဗျာဒါခန္ဓာကိုယ်တော့ဖြစ်နေတယ်ကိုယ်နဲ့တော့ဝိညာဉ်ဖြစ်တယ်နိုင်ဖြစ်တယ်ကာလနာဖြစ်တယ်ဖတ်တာဖြစ်တယ်ဝေနာဖြစ်တယ်တဏှာဖြစ်တယ်ဥပါဒံဖြစ်တယ်ဇာတိကရမရဏဖြစ်တယ်ဒါရီယာဘုရားကလည်းဟောလိုက်တော့အကုန်ဒုက္ခအဆူကြီးกว่าဒုက္ခအဆူကြီးဖြစ်ပြီးဒုက္ခအဆူကြီးချုပ်နေတာလို့ပြောဘူးလားပြောပါဘူးပုဂ္ဂိုလ်တော်ကပါသေးတယ်ပါပါဘုရားတော်ကဇာနာနဲ့ဒီအရှင်မတော်ဘယ်အရှင်မြတ်ပို့ဖြစ်သေးလဲဒီအရှင်မတော့လျှောက်တန်းနေတာပဲဟုတ်ပါဘူးအင်းတော်ဇာနာဘောက်ကစားလိုက်ဒီအရှင်နှကောင်းဘောက်ကစားလိုက်ဒီအရှင်ပါပဲလမနှောဘောက်ကစားလိုက်ဒီအရှင်ကြီးပဲသွားနေတော့ဩဒါဖြင့်ပရိစ္ဆေငုကအကြောင်းကျဆက်နေတာသာရှိပါလားပုဂ္ဂိုလ်တော်ဒီအရှင်မလုံးဝအပြင်းနဲ့ထောက်လို့မှာကော်ကြည့်လို့တောင်မှာပါမပါရာအသေးစားကြီးပါလားဆိုတော့ပုဂ္ဂိုလ်တ attva တ attva သိရင်ဖြစ်သေးလားဆိုတာမျိုးပါလေဘယ်ရှိမလို့သုတိပြင်းနိဗ္ဗာန်မရသေးပြိဋ္ဌေရလားမဟုတ်ပါတ attva တော့မလားဘူးမှန်ပါပါရှင်းမလားရှင်းပါသုတိစိတ်ရှုပ်သွားတော့ပြိဋ္ဌေစိတ်လာမှာပြိဋ္ဌေစိတ်ရှုပ်သွားဘုံစိတ်လာမှာဒါပဲရှိတဲ့ဘာသာရေးရှိသေးရှင်းပါပါဇာတိနဲ့ညီမပါမဟုတ်လားဟုတ်ပါဘူးဒါတွေကသစ္စာတွေတော့ဟုတ်ပါဘူးဒုက္ခသစ္စာတွေရှိပြီဒုက္ခသစ္စာတွေဖြစ်နေမှာပဲဆိုတော့ဒါပဲကခန္ဓာရှိတာဗိဓိမပါရှိသေးဘူးရှိပါပါဒါကြောင့်ခန္ဓာငါးလေးချက်ကိုဒကာဓမ္မတွေမေးလိုက်တဲ့အခါကျတော့တတ္တဝသိရင်ဖြစ်သေးကြလားမေးတယ်ဖြစ်စရာမရှိဘူးတပည့်ကြတတ္တဝသိရင်မဖြစ်တော့ဘူးလားလို့မေးပြန်ရင်ဖြစ်ရပါဘူးငကောကဘာဖြစ်လဲတတ္တဝသိရင်ခင်ဗျားတို့ပန္တန်ထဲမှာကမပါဘူးပါသေးလားပါဘူးအဲ့ဒါချက်ချက်သတိထားကြပါတဲ့ဒီဥစ္စာသာသနာ့တွင်တရားဆိုတာဥပါဒေမလွယ်ဘူးနော်မလွယ်ပါဘူးဗျာမလွယ်ဘူးမလွယ်ဘူးတရားကအခုတရားဓမ္မတွေဖြေလိုက်တဲ့အထိပ္ပယ်ဉာဏ်ထဲမှာရှင်းပြီးတရားဓမ္မတွေချင်းချင်းနဲ့နဲ့ကြီးဘယ်မပြောတာဉာဏ်နဲ့မဖြေဘဲနဲ့ဟုတ်သားတယ်ဆိုပြီးတော့ဖြေလိုက်ရလို့ရှင်းအပေတော့သိကြပြီလုံးဝမရှိဘူးဟုတ်ပါဘူးဒါကြောင့်တတ္တဝသိရင်မဖြစ်တော့ဘူးလားလို့မေးပြန်ရင်ဘဒ္ဒဝါဒေမဖြစ်စီတလဲဖြစ်စီတလဲလားလို့မေးပြန်တယ်ဘဒ္ဒဝါကောငကုတ်ကမရှိဘူးငကုတ်ကကြည့်ရလားတရားဓမ္မတော့ပြိစ္ဆာဓမ္မကအကြောင်းကျိုးပဲရှိတယ်နာယုတ်ပဲပုဂ္ဂိုလ်ဘဒ္ဒဝါကြီးပါသေးလားပါပါပြိစ္ဆာဓမ္မကအကြောင်းကျိုးပဲအင်းဒုက္ခပြေဒုက္ခပြေတာပဲဥပမာလေးပဲပါရှိသေးတယ်အဲ့ဒီလိုကိုမြတ်ရွှေတော်တရားတိတုကရှင်းထားတော့ဩဒီမေးလေးပြဟာတပည့်တော်ကောင်းကောင်းဖြေနိုင်ပြီဗျာမိုးတဲ့ပုဂ္ဂိုလ်ကဒါဒိဋ္ဌိသဘောနဲ့မေးတာအဲမိုးတဲ့ပုဂ္ဂိုလ်ကမစ္ဆာဒိဋ္ဌိမှန်ပါဘူးဖြေရဖြေရမရှိဘူးဆိုတဲ့ပုဂ္ဂိုလ်ကသမာဓိဒိဋ္ဌိမှန်ပါဘူးသဘောကျမှန်ပါဘူးဒါကြောင့်ပုဂ္ဂိုလ်သတ္တဝါသိရင်ဖြစ်သေးသလားဖြေရမရှိဘူးဖြေရမရှိဘူးတဲ့ခင်ဗျားတို့အမြင်မှန်ရတာခင်ဗျားတို့အမြင်မှန်ရတာ
တစ်ခုချုပ်တစ်ခုဖြစ်တစ်ခုချုပ်တစ်ခုဖြစ်ဆိုတော့ယုံမှန်မှန်လေးဒါတစ်ခုချုပ်တစ်ခုဖြစ်ပရိစ္ဆာန်ဥပါအကြောင်းချုပ်အကျိုးဖြစ်တယ်အဲ့ဒီအကြောင်းချုပ်သွားပြန်နောက်ကအကြောင်းခုပေါ်လာပြန်တာပဲဆိုတော့ပရိစ္ဆာန်ဥပါသာလဲနေတာပဲပုဂ္ဂိုလ်သတ္တဝါပါသေးတယ်ပါပါအဲ့ခင်ဗျားတို့ကဗာဒိဋ္ဌိနဲ့ဖြေတာတော့ခမရမေးတဲ့ပုဂ္ဂိုလ်ကဘာနဲ့မေးတာအဲမေးတဲ့ပုဂ္ဂိုလ်ကပိဿာဒိဋ္ဌိဖြေတဲ့ပုဂ္ဂိုလ်ကသမာဓိဒိဋ္ဌိရှင်းတော့သမာဓိဒိဋ္ဌိဆိုတဲ့ကဥပါဝနဥပါရကစဉ်းစားလဲ။အော်မိစ္ဆာတိတိဒုတ္တနာမရှိလို့ဒါအမှန်မြင်လို့ပြောတာကို။ဟုတ်လား။ရှိသေးရဲ့လား။ရှိပါဘူး။ဒါနဲ့ကအရိတိပြုတ်ပြီ။ပြုတ်သေးဘူးလား။ပြုတ်ပါဘူး။မပြုတ်ဘဲမတော်ဘူးစိတ်တိုက်ချက်ခင်ဗျားတို့သိခြင်းလို့ဒီဘာမှအရေးကြီးစရာမလိုဘူး။ဟုတ်လား။သဘောပါ။ဟုတ်ပါဘူး။ဒီတိုင်းသာဖြစ်နေတာပဲဆိုတော့နေတိုင်းသာစဉ်းစားကြည့်ဒီတိုင်းမှာတော့ဒုတိယတိုင်းကလာစရာမလိုတော့ပါဘူး။မလိုပါဘူး။လာသေးလား။လာပါဘူး။ကောင်းကောင်းသဘောကျပါလား။ကျပါဘူး။ကောင်းပြီဒါဖြင့်ရှေ့တက်ကြစို့တဲ့ဒါဖြင့်ဒီကဓမ္မတွေမှာဒိဋ္ဌိလည်းမရှိဘူးဝိရိယကိစ္စမရှိပါဘူးပုဂ္ဂိုလ်တ attva သိလို့ရှိရင်ဖြစ်ဥပ္ပါလားမဖြစ်ဘဲနေဥ္မာလားလို့ဆိုတော့ဝိရိယကိစ္စရောမရှိပါဘူးဗျာဘာဖြစ်လို့မရှိတာလဲတ attva ပုဂ္ဂိုလ်တ attva ဖြစ်သွားတယ်ဘုရားကွာဒီပရိစ္ဆေဘုရားအကြောင်းကျိုးပဲရှိတယ်ဘုရားကိစ္စဒါပိုင်မှန်ကြီးသိထားတဲ့တွေ့ဥပ္ပါအောင်တို့ကိုဥပ္ပါတို့ဟင်မှန်ပါဗျာဘယ်မှာလဲဒီလိုချလာသေးလားလာပါဗျာအင်းဒီဖြစ်နေတာလည်းဓမ္မတစ်ခုဖြစ်ပြီးဓမ္မတစ်ခုချုပ်တာပဲမှန်ပါဗျာနောက်ဓမ္မတစ်ခုပေါ်လာနောက်ဓမ္မတစ်ခုချုပ်တာပဲမှန်ပါဗျာဒါလည်းရှင်းနေတော့ငါသူယောက်ျားမင်းမပုဂ္ဂိုလ်တ attva ပါသေးပါဗျာဒုတိယပြုတ်ထားတော့ဥပဒေရဝိသေကိစ္စပြုတ်ပြီးသားဖြစ်မှန်ပါဗျာရှင်းမလားရှင်းပါဗျာအဲ့ဒီလိုဉာဏ်ထဲမှာရှင်းပြီးဒီကလာနေတော့မှဩဒီကဓမ္မတွေဘာလို့များဖြစ်နေကြ။ဩမိစ္ဆာတိတိဘုရားမှာကျွတ်လွတ်ပြီးတကလား။သမာဓိတိတွေဖြစ်ကုန်ကြပါဘောလား။မှန်ပါဗျာ။တဘောကြ။ကျန်ပါဘာတွေကျွတ်လွတ်ကုန်။အဲမိစ္ဆာတိတိကျွတ်လွတ်ပြီးတကလား။သမာဓိတိဖြစ်တော့ရောက်ကုန်ရပြီဆိုတော့နေရာကြပြီ။ဒကာဓမ္မတို့ဥပဒနာရှုလိုက်လို့ရှင်ဖြင့်ဒီမိစ္ဆာတိတိဟာဒကာဓမ္မတို့တဏ္ဍာမှာလုံးဝအမြင့်တင်တကွာကျွတ်တော့မှာပဲ။နိဗ္ဗာန်မြင်တဲ့တည်းနေသိချာကျွတ်တော့မှာပဲဆိုတော့ဥပဒေဆုံးမြတ်ချတော့မှန်ပါဗျာအခုကကတရားနာလို့ကြက်မှန်ပါဗျာတခါကြက်ခင်ဗျားတို့ပွားများလို့ကြက်ဖို့လေးကြံတော့မှန်ပါဗျာတရားနာလို့ကဖြင့်ကြက်ပါဗျာပွားများလို့ကြက်ပါဗျာအဲ့ဒါလေးကကိုယ်ကပွားများပြီးကြက်လိုက်မယ်ဆိုလို့ရှိရင်တော့မဖြစ်ဘူးလားကြက်ပါဗျာပွားများနေလဲဘုန်းကြီးမနေ့ကလည်းဟောပါတယ်မှန်ပါဗျာဒီနေ့လည်းဟောပါပါပဲအဲ့ဒီတော့တရားဓမ္မတို့ဩတို့အရေးကဘာမှမလိုတော့ပါပဲလားတကယ်သာသနာ့ရွန်းသားသာသနာ့ရွန်းသူတွေတော့ဖြစ်ပေါ့မစွန်နိုင်ဘူးလားအဲ့ဒါသာသနာ့ရွန်းသားသာသနာ့ရွန်းသူဖြစ်တဲ့အဓိပ္ပာယ်ဟာပုဂ္ဂိုလ်တ attva ပြောက်တဲ့အဓိပ္ပာယ်ဉာဏ်ထဲမှာရောက်နေမှသာသနာ့အတွင်းသားသာသနာ့ရွန်းသူဒါဖြစ်နိုင်တယ်မှန်ပါဗျာနောက်ရေဒါကဆံပေါ်လို့ကြီးနေတာဆိုတဲ့အဓိပ္ပာယ်ရောက်တယ်နော်မှန်ပါဗျာကြောက်စရာသိပ်ကောင်းပါလေကြောက်စရာသိပ်ကောင်းပါလေညီမရှင်ရေဥစ္စာတွေခင်ဗျားတို့စဉ်းစားကြည့်ပါတဲ့ဘုန်းကြီးပြောတာကစကားကကြီးတယ်လို့ခင်ဗျားတို့ကထင်နေမှာမဟုတ်ဘူးဒါမှပြည့်ရင်တော့ဘယ်လေးပါးကတော့စိတ်ချမှန်ပါဗျာတွားမှာပဲဒီဥစ္စာတွားမှာပဲဒီဥစ္စာသိကြကြသိကြပါဗျာအဲ့ဒါဘာသာရေးမရောက်သေးဘူးဆိုတဲ့အိဗယ်ကရှင်းမလားရှင်းပါဗျာဒါဖြင့်ဒကာဓမ္မတို့ကိုယ်တဏ္ဍာန်ဖြစ်တဲ့ပရိစ္ဆေသမုပ္ပါဖြစ်စဉ်ကြီးကိုခင်ဗျားတို့အကြောင်းဖြစ်တယ်ဒါအကြောင်းဖြစ်တယ်အကြောင်းချုပ်တယ်ဒီတိုင်းမှာတော့အပေကလည်းဖြစ်ဖြစ်နေတာရှိတယ်ဒုက္ခသစ္စာတွေသာရှိတယ်ဒီလိုစဉ်းစားပုဂ္ဂိုလ်တ attva ဆိုတော့ထင်းနေတဲ့ဒိဋ္ဌိကိုရှိသေးလားရှိပါဘူးဗျာအင်းနောက်ဘာဖြစ်မှာတုံးဆိုတော့ရှိသေးလားရှိပါဘူးဗျာဘာများဖြစ်ခြင်းပြုံးမှာတုံးဆိုတော့ဝိသေကိစ္စရောရှိပါဘူးမရှိဘူးနိဗ္ဗာန်မရသေးဒီဓာတ်ဘောတွေဒီပရိစ္ဆေမှုကလှည့်နေမှာပဲရှိမှန်ပါဗျာဘယ်မှာရှိသေးလဲရှိပါဘူးအဲ့တော့ကိုပုဂ္ဂိုလ်တ attva သေးလို့ရှိရင်ဖြင်းဖြစ်သေးလားဆိုတော့အမေးလေခင်ဗျားတို့သန္တာမသမာဓိတိရှိနေတဲ့အတွက်ဖြေစရာမရှိပါဘူး။ပုဂ္ဂိုလ်တ attva သေးရင်မဖြစ်တော့ဘူးလားမေးပြန်တော့လေ။ဖြေစရာမရှိပါဘူး။ဘာဖြစ်လို့ဖြေစရာမရှိလဲ။အဲပုဂ္ဂိုလ်တ attva ငရောမရှိတာသိတယ်သမာဓိတိကရှိပြီ။သဘောပါ။ပုဂ္ဂိုလ်တ attva သေးလို့ရှိရင်မဖြစ်စီတည်းလေဖြစ်စီတည်းလေ။ဒါနဲ့ရံဖြေရံရှိတယ်။အင်းဘုရားတရားငါတို့ကိုယ်ခန္ဓာကိုယ်ထဲမှာမရှိချောင်းသေးချာနေတယ်။ဘုရားတရားဆိုလို့ရှိရင်မဖြစ်တော့ဘူးသို့မဟုတ်ဖြစ်သေးသလားလို့ဒီလိုပဲတန်တရားရှိသေးလား။ဘယ်နဲ့ကြောင့်မရှိတာလဲ။ဘုရားတရားရဲ့လို့ကိုယ်ခန္ဓာကိုယ်ထဲမှာငါတို့ကမရှိတဲ့အတွက်ဘယ်လိုမှမရှိဘုရားရင်ဖြေအဖြေထွက်စရာအကြောင်းရှိသေးရဲ့။အဲ့ဒါဘာကြောင့်အဖြေမထွက်ကြတယ်လို့မေးရင်ကိုခင်ဗျားတို့မှာဘာလက်ခံရှိလို့လဲ။မှန်ပါတယ်ခင်ဗျား။ဩငကူကလားခင်ဗျားတို့ဒီ
ဆရာသမားကောင်းတဲ့ဒီလိုမှန်ကန်စွာဟောတတ်တဲ့ဆရာသမားနဲ့မတွေ့တော့ဘူးလို့ဆိုလို့ရှိရင်ဖြင့်ဟိုးသူဘယ်လောက်ရှိဘာဖြစ်နေရောမယ်ဆိုတော့လောင်းမှာပဲမှန်ပါဗျာသူတော့သေးတော့သေသွားပြီဘယ်လောက်ရှိဘာဖြစ်ရှာရောမှာဟုတ်ပါဘူးဒီလိုလားမှာပဲမှန်ပါဘူးမလာဘူးလားအင်းသူသေသွားပြီသူဘာဖြစ်မှာပဲဆိုတော့ငါကပုဂ္ဂိုလ်သတ္တဝါရှိတဲ့အိဗေရောက်မှန်ပါဗျာမရောက်ဘူးလားရောက်မှန်ပါဗျာဒါဖြင့်ဒကာတော်များတို့ဒိဋ္ဌိမပြုတ်ဘူးမှန်ပါဘူးတော်ကြမှန်ပါဘူးအဲ့တော့ကိုအခုဒီအခြေမျိုးကိုခင်ဗျားတို့ဗဇက်ကအခုထွက်နိုင်တဲ့အခြေအနေညံကအခုထွက်နိုင်တဲ့အခြေအနေဟာဖြင့်အလုံးကိုသာသနာ့ရွန်းသားသာသနာ့ရွန်းသူအစ်စ်ဖြစ်ကြောင်းကိုဘုန်းကြီးများကသေချာယုံကြည်ပါတယ်မှန်ပါဗျာဘယ်လိုကဆိုတာတော့သေချာစိတ်ချရတယ်ဆိုတာဘာမှခင်ဗျားတို့ဝိသေကိစ္စမလာနဲ့တော့နော်မှန်ပါရှင်းပြီနော်ရှင်းပါပြီဗျာသိဖို့တန်နေပြီသိဖို့တန်နေပြီဓမ္မတို့မှန်ပါဘာဖြစ်တာဖြင့်ခင်ဗျားတို့ဒီကြည့်လိုက်ကြခန္ဓာကိုယ်ထဲမှာပဲချင်းမြင်စိတ်ကလေးပေါ်ပဲမြင်စိတ်ပြီးလိုချင်တာပေါ်တယ်ဆွဲလန်းတာပေါ်တယ်အထုတ်တာပေါ်တယ်ပေါ်ချင်တာပေါ်ကြဒါတွေဟာဖြစ်ပြီးဖြစ်တဲ့ဓမ္မအကြီးပဲလို့ကမသိဘူးလားသိပါပါအင်းသူ့အစဉ်တိုင်းဖြစ်လာတာကလည်းပရိစ္ဆေသမုပ္ပါဒ်ဖြစ်ပြီးဖြစ်တဲ့ဓမ္မတွေကြီးပဲဆိုတာကလည်းဒုက္ခသစ္စာတဏှိနေစာတရားဒုက္ခတရားအနတ္တတရားတွေဆိုရင်ကလွဲသလားဘုရားသာတော်ကတော့ဘာကိုပေါ့မှန်ပါပါပါရတယ်အဲ့ဒါတွေသိပြီးသားတော့မှသစ္စာလည်းသိပရိစ္ဆေသမုပ္ပါဒ်လည်းသိဒါတွေသိထားလိုက်တော့မှဒိဋ္ဌိတို့ဝိသိကိစ္စတို့ကဥပါဝံတို့ဥဝါတို့အလိုလိုပြုတ်ဖြစ်မှန်ပါဗျာအလိုလိုပြုတ်ဖြစ်သွားတယ်ခိုင်းလာရင်အလိုလိုပြုတ်ဖြစ်သွားတဲ့တွေ့တဲ့ဒီကဥပဒနာလုံးလို့ရှင်မြင်ဒိဋ္ဌိဝိသိကိစ္စအပင်းမပါဘဲနဲ့ခင်ဗျားတို့ခန္ဓာထဲမှာပရိစ္ဆေသမုပ္ပါဒ်ဖြစ်စဉ်ကြီးကိုဖြစ်ပြတာရှိကြတော့မယ်ရှင်သေးသေးချာချာမဟာသောတာပန်ဖြစ်မယ်ဆိုတာသုံးပြချက်ချာမှန်ပါပါဗျာလောက်တာလောက်ကြတော့မှန်ပါပါလောက်တာလောက်ကြမဟာသောတာပန်သေချာဖြစ်မဟာသောတာပန်ပြီးရတယ်အထက်ဒဂရကန္နာကံဖြစ်ဖို့တာဘုန်းကြီးတောင်းမလို့ပါဘူးဒဂရမတို့ဖြစ်ပြကတာဆက်သူ့ဟာသူတက်သွားတာပဲမှန်ပါဗျာရှင်းမလားရှင်းပါဗျာကောင်းပြီဒါဖြင့်အလွန်ကျေးဇူးများရှောင်းပုဂ္ဂိုလ်ကိုဩအညစ်အကြေးဒိဋ္ဌိဝိသေကိစ္စဒီဥတော့အညစ်အကြေးတွေစင်ကြောင်းတို့ဒီကလည်းဆိုလို့ရှိရင်ဖြင့်အဘေတံဃာကြီးမှကျွလို့ပြီးဒီကလာနေတဲ့အကြောင်းကိုကိုယ်တိုင်သာသိကြပါတော့ဆုံးဖြတ်ချက်ချပါမှန်ပါဗျာအလုံးအကုန်ခင်ဗျားတို့ဒီနေ့ဝမ်းမြောက်စရာကောင်းနေနေပဲမှန်ပါဗျာဝမ်းမြောက်စရာသိကောင်းနေနေပဲလို့သိချာမှတ်ကြပါမှန်ပါဗျာအင်းဒါဖြင့်ဒီအမရှင်းပဲနဲ့ဥရတို့ဥရအောင်တို့ကဖြစ်ပျက်ကိုအားထုတ်နေတယ်ဆိုလို့ရှိရင်ဒိဋ္ဌိဝိသေကိစ္စရှိရင်ဖြစ်ပြအထုတ်လို့ရှိရင်အနုရာဒရကုန်မရဘူးမှန်ပါဗျာဖြစ်ပြတော့မြင်တယ်မှန်ပါဗျာမရဘူးသူခိုင်းတာပြန်သူ့အထုကိုဒကာဓမ္မတွေဘုရားခင်ကိုရောမြတ်ကြီးနဲ့အမှုဖြစ်ထုတ်ပြီးကလာဒီဝတ္ထုကိုရှင်းအောင်ပြောကြဆိုတော့အဲ့ဒါအလုံးလဲပါသွားတော့မယ်ဆိုတော့မှတ်ကြတော့နော်မှန်ပါဗျာဒါလည်းရှင်းရမလားလဲဆိုတော့ဘုရားခင်ကိုရောမြတ်ကြီးကဝေဇာလိပြည်မှာသတင်းသုံးအထွတ်ရှိတဲ့ကျောင်းတွေမှာသူနေလိုက်တယ်။ဘာလို့အနုရာဒကဘေးကျောင်းလေးမှာနေတယ်။ဒိဋ္ဌိတွေကလာကြ။မိစ္ဆာဒိဋ္ဌိလူမြေမိစ္ဆာဒိဋ္ဌိကလာကြ။ဘယ်အစီတော်ဝင်မနဲ့အနုရာဒကျောင်းဝင်ကြ။အနုရာဒကျောင်းဝင်ကြတဲ့အခါကျတော့ရှင်နုရာဒနဲ့အနာပသံဃာပစကားတွေပြောပြီးဒီကလာနေတော့အနုရာဒကလည်းဘုရားနဲ့အတူတူနေပါတယ်ဆိုတော့ဘုရားရှင်တို့မှတ်ဖို့ပေါ့ဗျာ။ဥပဒနာလို့တော့လုံနေတာပေါ့ဗျာမှန်ပါဗျာဘုရားကလည်းလုံနေတဲ့ပုဂ္ဂိုလ်နော်မှန်ပါဗျာတိုင်းတာနဲ့ဒိဋ္ဌိတွေကဝင်လာပြီးကလာအငါဘသနာဘဆိုတဲ့ရှင်ရှင်ငငငစကားတွေပြောဆိုပြီးကလာရှင်အနုရာဒာမြတ်စွာဘုရားတင်ကိုရမေကြီးတဲ့အလွန်မြတ်တဲ့ပုဂ္ဂိုလ်ကြီးလည်းဖြစ်ပါတယ်ပုဂ္ဂိုလ်ဒီပုဂ္ဂိုလ်ဂျွန်လည်းဖြစ်ပါတယ်သူဟာဘယ်လိုများပြောလို့ဆိုလို့ရှိပါလိမ့်မလဲတဲ့တတ်တော်များသေးလို့ရှင်ဖြစ်သေးသလားဆိုတဲ့စကားများဘယ်လိုများပြောလို့ရှိသလဲ။ဟောဒီရစကိုင်းတာတို့ကရင်းမိဗလားရင်းမိပါဗျာ။ရင်းမိရတာတော့ဘုရားရှင်ကိုရုံးကြပုဂ္ဂိုလ်ဒီပုဂ္ဂိုလ်များပါတဲ့ပညာမှာလဲအမှန်တမ်းမှထူးခြားတဲ့ပုဂ္ဂိုလ်ဘုံကပါရမီမှာလဲဆိုးစရာမရှိတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ကြီးကတတ်တော်များသေးရင်ဖြစ်သေးသလားလို့ဆိုလို့တတ်တော်များသေးရင်ဖြစ်သေးသလားလို့မေးကြတာဘယ်လိုများဖြစ်မယ်ထင်တယ်တော့ဘုဟုံရင်တတ္တဝါသေးမဖြစ်တော့ဘူးလားမေးရင်လည်းဖះပဲလို့များအမေ့ရှိဘူးတည်းလေဒိဋ္ဌိတွေကဟုတ်ပါဘူးတတ္တဝါသေးလို့ရှိရင်ဖြင့်မဖြစ်စီတည်းလေဖြစ်စီတည်းလေလားဒီလိုများမေးရင်ဘယ်လိုများဖြစ်လို့ရှိပါလိမ့်မလဲဘယ်လိုများအမေ့ရှိဘူးတည
ဓမ္မဝရမင်းလားနော်မှန်ပါဘုရားတတ္တဝတိလို့ရှင်လုံးဝမဖြစ်တော့ဘူးလို့လည်းမဟုတ်ဘူးဖြစ်တဲ့အခါဖြစ်သေးတယ်ဆိုတဲ့အဓိပ္ပာယ်မျိုးကိုလည်းဘုရားကြီးပြောလို့ဟောလို့မရှိပါသလားဆိုတော့အနုရတာဘယ်နှချက်မေးရုံမေးရလေးချက်လေးချက်လေးချက်အစကခင်ဗျားတို့ရှင်းမသားဖြစ်နေလို့ဒါအခုရှင်းတာဒါကထောက်ခံတဲ့ဝတ္ထုကိုဥစားရင်ထုတ်ပြတာနော်ဒါနဲ့အနုရတာကကဲတဲ့ခင်ရှင်ဒိဋ္ဌိတို့မေးတဲ့ဥစ္စာဟာတဲ့ဒီလေးချက်ကိုတော့ဘုရားသခင်ကိုရမကြီးဟာမဖြေပါဘူးတဲ့ဒီလေးချက်ကိုအပထားတာကြီးပါပဲဘယ်ဆောင်မှဖြေလို့မရှိပါဘူးတတ္တဝသေးလို့ရှင်ဖြစ်သေးလားတတ္တဝသေးမဖြစ်တော့ဘူးလားတတ္တဝသေးမဖြစ်ရှိတဲ့လေဖြစ်ရှိတဲ့လေတတ္တဝသေးလုံးဝဖြစ်တော့ဘူးနောက်မှပဲပြန်ဖြစ်တဲ့သဘောမျိုးဒီလိုဥစ္စာတော့ခင်ဘုရားကဘယ်ခါကာလမှဒီလေးပါကျင့်ထားပြီးတဲ့ကာလဘယ်မှာဖြေလေလည်းမရှိပါဘူးသူကဘယ်ဖြေလည်းမရှိဘူးဆိုတာတော့ तू ဖြေလိုက်တယ်နော်မှန်ပါဗျာတဲ့တော့တဲ့မနေဘူးလားတဲ့ပါတဲ့ပဲ तू ဟာကဘယ်ဖြေလည်းမရှိဘူးဆိုတော့ तू ဘယ်ဖြေလည်းမရှိဘူးလို့ तू ကတော့ပါးစပ်ကတော့ပြောလိုက်တာပဲပြောပုံနဲ့ဒိဋ္ဌိတွေကလည်းပြန်သွားကြရောဒိဋ္ဌိတွေကပြန်သွားရိုးပြန်တာမဟုတ်ဘူးဘယ်ဖြေလည်းမရှိဘူးဒီလေးကဘာမှဖြေလည်းမရှိပါဘူးလို့ပြောလိုက်တော့ဒိဋ္ဌိတွေကဖြေစေချင်တာဘူးဗျာကျေကျေကျေတော့အော်ဒီအနုရတာဆိုတဲ့ကိုရော်လေးကဘယ်မှာလာရပါလဲ။ဝါငယ်ပါသေးတယ်။အော်ဒါလူမိုက်ကလေးရှိသေးတယ်ဗျာမဖြစ်တတ်ဘူး။သူတို့ကပဲမှန်တန်လိုက်။နောက်တော့ကလေးနဲ့ကြီးတာကိုပြောပြန်တော့လေ။အော်ကြီးပြီမလဲ။ဆံကူမြေလေးဖြစ်နေတယ်ဒါမဖြစ်တတ်ပါဘူး။ဒီလိုနဲ့ပြောဆိုပြီးဒိဋ္ဌိတွေကပြန်သွားကြ။ပြန်သွားတော့သူ့မှာခံလိုက်ခံလိုက်ရတယ်။လူမိုက်ကလေးလည်းပြောခံလိုက်ရတယ်။အင်းသက်ကြီးပဲမဲ့လေဆံကုန်ဆံကုန်ကြီးလေးဖြစ်နေတဲ့ပုဂ္ဂိုလ်ကြီးတယောက်ပဲလို့ပြောသွားသေးတယ်အဲ့တော့ဒီအရောဖြင့်ဖြေးလိုက်ရင်ဒီဖရာဖြေးဖရာဒီဥစ္စာဖြေးလို့မရှိဘူးလို့ဆိုရလဲဒါနုရရဖြေးတာမတည့်ဘူးလားတည့်ပါဘူးတည့်တယ်တည့်ညာတော့လေသူ့ဒိဋ္ဌိတွေကမကြင်မချမ်းနဲ့ပြန်သွားတယ်ဆိုတော့ဥပါဥပါုံရိမ့်ပြီလားရိမ့်ပါဗျာအဲ့တော့မကြင်မချမ်းနဲ့ပြန်သွားတော့သူ့ကိုယ်တိုင်ကလည်းနောက်ဘယ်လိုဖြစ်လာတော့ဩဒိဋ္ဌိပြန်သွားကြပြီငါလူမိုက်ကလေးလည်းခြုံသွားကြတယ်ကြီးကြံလို့ရှိရင်လဲသံဃာမြေလေးတမကြီးပဲလို့ပြောတော့ပြန်တယ်ဒီမှာမပါဘူးပေါ့ဗျာအဲ့တော့နောက်ဒီတဲ့ပုံမေးရင်တော့ငါခက်တယ်ဟင်းတူကတန်ရဝင်လားရိတ်နေလားဒီတဲ့ပုံမေးရင်တော့ငါခက်တယ်ဆိုတော့သူ့ကိုယ်တိုင်ကဒီဥစ္စာမရှင်းဘူးဘုပ္ပတနာအားထုတ်နေလာတော့ကြာလာသူ့ကိုယ်တိုင်ကခေါင်းကဝိလိကိစ္စရှင်းရလားရှင်းပါဘူးဒီတော့ပုံမင်းခက်တယ်လို့ဒါကတော့ဘုရားကဖြေလို့မရှိဘူးလို့ပြောလိုက်တော့အေးသွားသေးတယ်။ဒီတော့ပုံမင်းတော့သူတော့ခက်တော့မှာပဲဆိုတော့သူ့မှာညံမပါတာသိချာတော့သိချာပါဗျာ။သိချာပါလား။သိချာပါဗျာ။သူကဒိဋ္ဌိဝိသေသမရှင်းသေးတဲ့ပုဂ္ဂိုလ်ဆိုတဲ့အကြောင်းကိုလည်းတရားဓမ္မတွေရှင်းရှင်းလင်းလင်းမှတ်ပါတယ်။မှန်ပါဗျာ။ဒါကြောင့်သူ့မှာမရှင်းတဲ့ကပတ္တဝါသေးလို့ရှိရင်ပတ္တဝါဆိုတဲ့ရှိသလား။သူ့မှာဒီတန်ရအကျမ်းနေ။ပတ္တဝါသေးပြီတဲ့နိဗ္ဗာန်သွားသလား။ဒီတန်ရရရှိပါဗျာ။ဒါသူကိုယ်တိုင်ကဒကာရမတို့ဥပဒနာတော့အားထုတ်တယ်တဲ့ဒီဝိသေကိစ္စရှိမနေဘူးလား။ရှိပါဗျာ။ပတ္တဝါရှိသလားဆိုတော့တန်ရမဟုတ်လား။တန်ရ။အဲတန်ရကိုစာလုံးတော့ဝိသေစာပေါ့ဗျာ။ပတ္တဝါရှိသလား။ပတ္တဝါသေးလို့ရှိရင်နိဗ္ဗာန်သွားသလား။ဒါရောဝိသေစာ။အဲဝိသေစာရှိနေလို့ရှိရင်ဒကာရမတွေကဆုံးဖြတ်ချက်လိုက်ဒိဋ္ဌိရှိနေလို့ရှိတယ်။မှန်ပါဗျာ။သဘောကျ။မှန်ပါဗျာ။ဘာရှိနေလို့ရှိလဲ။ဒိဋ္ဌိရှိတက္ကရီရှိနေသက်တာရည်ရှိနေတဲ့အတွက်တရားဓမ္မတို့ဝိသိက္ခာလုံးဝမပြုတ်ဘူးမှန်ပါဘူးဒိဋ္ဌိပြုတ်ဝိသိက္ခာရော့ပြုတ်သွားတယ်မှန်ပါဘူးအဲ့ဒါအမုထုပါဠိတော်မှာလည်းဘုရားသခင်ကိုရမေကြီးလာပါတယ်အဗျာဒဝတ္ထုဆိုတဲ့အဗျာဒတုံမှာလာပါတယ်ဆိုတော့စကားရှင်နေမှာဆိုလို့ဒီမှာအလောက်ကလည်းပြောကြရှိနေလို့တော့မိတာဖြင့်ဒိဋ္ဌိကိုဖြေလိုက်တာကတဲ့ညာတော့လားသူညာနဲ့တဲ့တာလားဖြေလို့မရှိတာလောက်ပြောလိုက်တာလားဖြေလို့မရှိတာဒါကြောင့်သူ့ညာနဲ့မှာဒိဋ္ဌိဝိသိက္ခာရှိမရှိပြာပါဗျာအနုရာမှာလေမှန်ပါဗျာမြို့ပြည့်ပြည့်အားထုတ်နေတာတော့ကြာလာပြီလေမှန်ပါဗျာပြည့်ပြည့်အားထုတ်နေတာတော့ကြာလာပြီတဲ့ဒကာရမတွေဒိဋ္ဌိဝိသေသပြုတ်ကြလားမှန်ပါဗျာအဲ့ဒါကြောင့်ဘုန်းကြီးကခဏခဏသတိပေးတယ်ဒကာရမတွေခင်ဗျားတို့ဖြစ်ပြည့်ရှိထားပြီးအာမထုတ်နေတော့မှောက်လားမှန်ပါဗျာဘာလို့အောင်လို့ဒိဋ္ဌိအရင်ချုပ်ပုံးဒိဋ္ဌိရင်ချုပ်မဲ့ခြင်းပရိစ္ဆေမူပါနဲ့ခန္ဓာကိုနားလည်ပါစေမှန်ပါဗျာတဘောကြာပရိစ္ဆေလောကနာမလဲခန္ဓာနာမလဲတော့ကိုပရိစ္ဆေလောကခန္ဓာကြီးကိုပင်
ပုဂ္ဂိုလ်သတ္တဝါလုတ်ပလိုက်မယ်မှန်ပါပါလုတ်ပလိုက်လို့ရှိရင်ဒိဋ္ဌိကဝင်လာပြီဒိဋ္ဌိဝင်လာဝိသုသာပြုတ်เสียမြင်သေးလားအဲ့ဒါကြောင့်ဖြစ်ပြနောက်သာလုတ်ပါအိဋ္ဌဒုက္ခအနတ္တနောက်သာလုတ်ပါဒကာရမတို့ဒိဋ္ဌိဖြုတ်အောင်လုတ်ပါဒိဋ္ဌိဖြုတ်ခြင်းပရိစ္ဆေမူပါနားလည်အောင်လုတ်လို့ပါအောင်မှန်ပါပါပရိစ္ဆေမူပါဖြစ်ကြောင်းပရိစ္ဆေမူပါချုပ်ကြောင်းပရိစ္ဆေမူပါဒီနှစ်ခုနားလည်အောင်ဥပအောင်လို့လုတ်အောင်မှန်ပါပါအားရောက်လာဖြစ်တဲ့ကြိုးစားกว่าရှင်တော့ကြွားပြီဒီဆရာကြီးမကွားနဲ့ခင်ရတော့ဘာမှဖြစ်မှာမဟုတ်ဘူးဘာမှမဖြစ်ဘူးစိတ်တချရဘာလို့လဲဆိုတော့ဒီဘုရားနဲ့နေတဲ့အနုရာကကိုပဲကြည်စမ်းမှလာတယ်ဓမ္မတို့ဖြစ်ပြတယ်ကမြင်လိုက်တာမုန်းမှုန်လို့သူကိုယ်တိုင်ဒီဒိဋ္ဌိဝိသပြုတ်ကြလားဒိဋ္ဌိရဒီရပုံမဲရင်တော့သူတော့ခက်တော့မှာပဲသူဖြေရတော့ဘူးတဲ့အခုဒီလိုလာလဲဘုရားဖြေလို့မရှိဘူးだပြောလိုက်တယ်သူညာနဲ့ရှင်းတဲ့သဘောပါရလားမရှင်းနဲ့သူဘာကြမ်းနေလဲဆိုတာခင်ဗျားတို့အဲဒိဋ္ဌိဝိသကြမ်းနေဆိုလိုက်တော့ဝိသကကြမ်းရင်ဒိဋ္ဌိရှိတယ်ဘူးလို့ဆုံးဖြတ်ချက်ချမှန်ပါဗျာသဘောကျလားဒိဋ္ဌိပြုရင်ဝိသကပြုတာပဲမှန်ပါဝိသကကြမ်းနေတယ်ဆိုတော့ဘာရှိသေးလဲဒိဋ္ဌိကြမ်းနေသေးလို့ဆိုတာသိသိချာချာဆုံးဖြတ်ချက်ချပါဒါနဲ့ဒီတိုင်းနေလို့တော့မဖြစ်တော့ဘူးဒီကပုံမဲရင်တော့ငါတော့ခကြီးခက်တော့မှာပဲဇပရိညီးလုံးပါလိမ့်ဒကာရမအမှုရတိုင်းညီးလုံးဖြစ်ပြကြတော့ငုံမှန်နေအောင်မြင်လို့ဘာလုံးနေတယ်ဆိုတော့ဒကာရမတွေရှင်းမလားဘာလုံးနေတော့ဘူးရင်းစာမပြုတ်ဘူးဘူးရင်းစာမြုပ်တော့ဘာရှိနေလဲဟုတ်ပြီဟုတ်ပြီဒကာရမတို့ကဲနေရကြရောသူစိတ်ထဲမှာဒီကပုံမင်းခက်ချည်ရဆိုတော့တန်မြတ်ဝိဇိကိစ္ဆာရှိနေတော့သူကိုယ်တိုင်မပိုင်သေးတာကိုဘာမှပြောကြံမရှိဘူးသူကသူပေါ်နေပြီပေါ်ရပါဘူးသူကိုယ်တိုင်ဝိဇိကိစ္ဆာရှိတာပေါ်နေပါဝိဇိကိစ္ဆာရှိတယ်ကသူဒိဋ္ဌိမပြုတ်သေးတာချင်းရှားနေတယ်ရိမ့်မိဗလားရိမ့်ပါတယ်အဲ့ဒါနဲ့ဖြစ်သေးပါဘူးဒီတိုင်းနေလို့ရှိရင်နောက်ဒိဋ္ဌိရလာမေးခက်ချည်ရဖရသွားဖရသွားရှောက်မှာပဲတခါတော့ဖယားစီသွားတာရှင်မယားတဲ့ရှင်မယားကျောင်းကြီးနံပိုးမှာဒိဋ္ဌိကကျောင်းလေးနဲ့နေပါတယ်ဗျာတဲ့မနေ့ကဒိဋ္ဌိကလာကြတယ်ဗျာလာကြပြီရှင်မယားကနေလဲရှင်းမွန်းကြတယ်ဗျာဥတ္တမဗုဒ္ဓိတာအံဏမြတ်တဲ့ပုဂ္ဂိုလ်ပရမဗုဒ္ဓိတာအလုံးအလုံးမြတ်တဲ့ပုဂ္ဂိုလ်အဲ့ဒီအလုံးအလုံးမြတ်တဲ့ပုဂ္ဂိုလ်ကဘဂဝါသရင်ဖြစ်သေးကြလားလို့များဟုတ်ဘူးသလားတတ္တဝသည်မဖြစ်သလားလို့မဖြစ်တော့ဘူးလို့ဟောဘူးသလားတတ္တဝသည်မဖြစ်ချီတည်းဖြစ်ချီတည်းလို့ဟောဘူးသလားတတ္တဝတည်းလို့ရှင်လုံးဝတော့မဖြစ်တော့ဘူးနောက်မှဖြစ်ပြန်တယ်လို့ဒီလိုမျိုးဟောဘူးသလားဆိုပြီးတပည့်တော်လာမေးကြတယ်ဗျာတပည့်တော်ကဖြေလိုက်ပါတယ်ဒီမေးရွက်ချက်ကိုတော့ဘုရားဗုဒ္ဓမှဖြေလို့မရှိဘူးလို့ပြောလိုက်ပါတယ်ဒီသူတို့ပြန်သွားတပည့်တော်ကိုတော့ဗျာဒါမင်းလူမကလေးပဲနယ်လေးရှိသေးတာပဲသူကြီးပဲမဲ့လည်းမင်းဟာဒါမဖြစ်နိုင်ဘူးဆိုတော့ဆံကမြေလေးကမှပဲပြောပြီးတပည့်တော်ပြန်သွားကြတယ်နောက်သူပြန်သွားပြီးတော့စဉ်းစားတယ်ဒီလိုကြီးတွေကနောက်ဘောင်များလာမေးလို့ရှိရင်ဖြင့်ဘယ်လိုများဖြေရမလဲဆိုတော့သူစိတ်ထဲမှာဖြင့်အမနာမအရှုပ်ထွေးဖြစ်နေတယ်ဆိုတော့ဘုရားရိတ်ပြီသူကိုယ်တိုင်မဟာမူမှန်ပါဗျာဘုရားရိတ်ပြီသူကိုယ်တိုင်မဟာမူလို့ရိတ်ပြီသူကိုယ်တိုင်ဆရာဘယ်လိုလူရာကကိုယ်တိုင်ဝိသိကိစ္စမပြုတ်ဘူးကွာဆိုတာဖះကရိတ်နေပါတယ်တဲ့ဒကာရမတို့ကဲဖះကနောက်ကောင်မေးရင်ငါနဲ့လုံးလုံးဆိုတာနဲ့ကိုယ်ကဖះကသိနေပြီဟုတ်ပါဘူးအဲငါလူနုရာတော့ပြန်သူကိုယ်တိုင်ကိုယ်ကလည်းဝိပဿနာသာရှုနေတာဝိသိကိစ္စနဲ့ဒိဋ္ဌိမပြုတ်သေးပါလားသူ့ကိုဟောမှတော်မှာပါလားဒိဋ္ဌိဖြေတာသာထောင်ဟုတ်ပါဘူးဒါကဒကာရမတို့တရားကိုဖွဲ့ပြရဟုတ်ပါဘူးအဲ့ဒီအဖြစ်ကိုဟောမယ်လို့ဘုရားရှိခိုးသလားသူ့ဟောလို့ရှိခိုးရမှာမဟုတ်ပါဘူး။မင်းကောင်သူ့ဟောလို့ရှိခိုးရမှာပါလေ။ဘုရားရှိခိုးကသူ့မပြုတ်ခွဲပြန်နေလို့နောက်ထာမေးခက်ချည်ရဘူး။မဟုတ်ပါဘူး။ဓမ္မတို့အခုသိသလောက်တောင်မှအနုဒါကလာရလက်ကဲ။မဟုတ်ပါဘူး။ဓမ္မတို့ရတဲ့ဘုန်းကြီးကဆရာမေးလိုက်တယ်မဟုတ်လား။မဟုတ်ပါဘူး။အဲတတ္တဝတိန်ဖြစ်သေးသလားဆိုတော့ခင်ဗျားတို့ကဘယ်နဲ့ဖြစ်ရလဲ။မဟုတ်ပါဘူး။အဲဒီလိုဖြေရမယ်ဆိုတော့သူ့ကိုဒီဖြေမှတ်နိုင်မှုမရတာကမှန်ပါဗျာထွက်နေလားမှန်ပါဗျာမထွက်နိုင်ဘူးတော့ဘာမှဖြေဘူးလားသူထွက်နိုင်တယ်သူကိုယ်တိုင်ဉာဏ်နဲ့ရှင်းပြီးဖြေနေလားမှန်ပါဗျာဒါရင်တရားဓမ္မတို့အဲ့ဒီလိုထောက်ကြည့်တယ်မှာဩကိုကနည်းတဲ့ညွန်တော့ရသမိုက်ကုန်ကျေစုကိုတရားဘုံဘုံပြည့်စက်ကလာနားတဲ့ကျေစုကိုကိုယ်တိုင်အထုတ်တဲ့ကျေစုကနည်းနည်းညွန်တော့အပတ်တက်နေတာမဟုတ်ပါလားအတော်ကတွင်တို့ရောက်နေတဲ့ဥစ္စာပယ်လိုက်တဲ့ရောက်ပြီတဲ့ဖြည့်ကြီးကိုသိကြနေပါဘောလားဆိုတာဟုတ်တာ
ဘုရားလက်ထက်နဲ့ချိန်တဲ့တောင်မှအခုအမြိုက်သားနေတာမှန်ပါဗျာဒီနည်းရတဲ့နဲ့ချိန်လိုက်တာလေမှန်ပါဗျာမကဘူးလားခင်မှန်ပါဗျာအဲ့တော့ဘုရားသွားလျှောက်တယ်ရှင်များဒီမိကျော်လည်းမေးတာတပည့်တော်ဘုရားဒီလိုဖြေလို့မရှိဘူးလို့ဆိုတယ်တို့ဘုံနဲ့တို့ပြန်သွားတာတပည့်တော်စိတ်ထဲမှာဒီလိုဖြစ်လာတယ်ဒိဋ္ဌိကဒီလိုပုံလုံးတဲ့အတိတ်ပဲမျိုးကိုမိုးရက်တည်းရှိတော့ငါမှဖြင့်ခက်ကြီးပဲဆိုပြီးရှင်များတန်လျှောက်ပါခြင်းဖြစ်ပါတယ်လို့ဥရရကပုံမှန်နေနေမှလျှောက်လိုက်အဲ့ဒီဘုရားကရိပ်မိနေမိဘူးလားတကယ်တော့ဘယ်လိုရိပ်မိဒီကိုယ်တိုင်ဒီအနုရာဓကိုယ်တိုင်ဒိဋ္ဌိဝိသမပြုတ်သေးဘူးဒါကြောင့်သူ့မှာကြတဲ့သူ့စိတ်ထဲဖြစ်နေတာမှန်ပါပါဘုရားသဘောပါမှန်ပါပါဘုရားအဲသူ့ကြတဲ့ဖြစ်နေတာသူ့ကိုယ်တိုင်မရှင်းလို့ကြတဲ့ဖြစ်နေတာပဲဆိုတာပေါ်လာတယ်မှန်ပါဘုရားဘာအောင်ပေါ်ဘလောက်ခက်တယ်ဆိုတာအိပဲဆရာတော်မှာတော့မတွေ့မယ်ဆိုလို့ရှိရင်ခင်ဗျားတို့ပယ်လေးပါးတကပိတ်ဖို့များလွယ်ဖို့မလိုဘူးလွယ်ပါဘုရားဒါရင်လွယ်ပါမနလွယ်ဘူးမလွယ်ဘူးသူများပြောနေများယုံနေကြနဲ့ကိုယ်နဲ့ကဒိဋ္ဌိဝိသေစာမပယ်နိုင်ရင်ခင်ဗျားတို့ဘယ်တော့မှအပေါ်မလို့ခုဆိုတာလဲအဲ့ဒါတစ်ထစ်ချက်မှတ်ထားမှန်ပါပါဗျာသူများပြောတာမင်းတို့တော့ကွာပယ်ကပိတ်ပါတော့ဟိုမသိလို့ပြောတာခင်ဗျားတို့လည်းဝမ်းရံပြီးဝမ်းမြောက်နေခက်ချီသေးမှန်ပါဟုတ်ဘူးလားမှန်ပါပြောတယ်လို့သိတာလားမသိတာမသိဘူးမသိလို့ပြောတာနားမလည်ဘူးဝမ်းမြောက်နေတော့ခက်ဘူးလားမှန်ပါဗျာဥပမာအမီလေးငယ်မြောက်ခုသေးလားမမြဘူးပါဘာကြည့်တော့ဒါပါရောဗျာအရင်ကတော့ဘုန်းကြီးကဒီမြတ်ကဘာပြောလိုက်တယ်ဆိုရင်ခင်ဗျားဒီလိုကြီးလို့ဆိုရင်အေးသူတို့လည်းတော်လားပဲငါသငါတမညာငါမဟုတ်ဖြစ်ချင်းဖြစ်တော့မှာဖြစ်တတ်တယ်အခုလိုဒိဋ္ဌိဝိသေစာပြုတ်ပြီးခန္ဓာထဲမှာရှင်းနေမှသာလဲဩသာသနာတော်သားသာသနာတော်သူဖြစ်ပြီးဒီကလာအပေလေးပါးကပြည့်ရတယ်ဆိုတယ်ဒီအသိမှအသိမှပါလားသမာဓိရှိရောက်လာတာပါလားမိစ္ဆာဓိရှိပြေးတာပေါ်လာဆိုတော့မှတတေကံကလုံလောက်လာမှန်ပါပါဗျာမိစ္ဆာဓိရှိမပြေးသေးကာလပတ်လုံးအာရုံတရားပဲဓမ္မတွေမှာဘယ်ဓမ္မအပေလေးပါးမျိုးစုံမပြတ်ဘူးလို့မှန်မှန်ပါဗျာမိစ္ဆာဓိရှိဆိုတော့တက္ကရာဓိရှိတာရှိနေမယ်ဆိုရင်အပေမျိုးစုံရမှန်ပါဗျာဝိညာဉ်မှအမြဲကိန်းမှန်ပါဗျာအနုတ္တိယသဘောနဲ့ကိန်းမှန်ပါဗျာသဘောကျလားမှန်ပါဗျာအဲ့တော့ငါကိုယ်ရောဘောလို့ခင်ဗျားတို့ဆုံးမြတ်ချက်ချလို့ရှင်ဗျာ။ဩမသိတဲ့မိစ္ဆာပုဂ္ဂိုလ်ဆုံးမြတ်ချက်ချပါပဲ။ဆိုတော့မဆိုလိုက်။အဲ့ဒါကြက်ကြက်စဉ်းစားပါရဲ့ဓမ္မတို့။အခုဘုရားသခင်ကရုဏာရှိကိုယ်တိုင်ဝန်းလာပြီ။အနုရာကဒီလိုဒီလိုချက်တဲ့ပုံမျိုးလို့ရှင်သူ့မှာခက်ကြီးဖြစ်တော့မှာပဲတဲ့။အဲ့ဒါကြောင့်အရှင်ဘုရားထံဘုရားထံကိုတပည့်တော်လာပြီးရှောက်ရခြင်းဖြစ်ပါတယ်ဆိုပြီးသူ့ပုံမှန်ရင်လည်းမရှောက်ဘူးလား။ရှောက်ပါဘူး။ရှောက်တော့ဘုရားသခင်ကရုဏာရှိကသဗ္ဗံသန္တိသဗ္ဗညုဆိုတဲ့သူတို့ဘာချက်ကလည်းအင်္ဂလိပ်ရပရောပရိယဉာဏ်နဲ့သိပြီးသားဖြစ်နေတော့ဩအနုရာဓသူကိုယ်တိုင်ကိုဒိဋ္ဌိဝိသေစာမပြုတ်အကြတဲ့တွေ့နေပါပေါ့လားဆိုတော့ဥစ္စာကဲသူကိုယ်ပင်လဲဒိဋ္ဌိဝိသေစာဖြုတ်ပြီးတကလားသောတာပန်တရားဟောမှတော်တော့မယ်ဆိုပြီးဒါဟောရရှာမှန်ပါဗျာဒကာဓမ္မတို့သဘောပါလားမှန်ပါဗျာအင်းနုရာဓကိုယ်တိုင်ကိုပဲဥပဒေဘာဖြစ်နေလဲဘုရားကမလို့ဘုရားလုတ်တာအမလဘုရားကြောင့်ကန့်နေတာဗျာဘုရားရည်ကြီးမှလည်းအစ်စ်ဗျာလုတ်လွန်နေတာဤကံပဲလုတ်လွန်နေလဲဒကာဓမ္မတို့ဒီဝါဖြားရနေပြီးဒီကလည်းနှိမ်ချိုးနေသလိုဖြစ်နေတယ်ရင်းကတော့ဘာမှမဘေးမဆိုင်ဖင်းနဲ့ဟင်ဝါဝါပဲသိရင်တော့ဖြားချိုးပြီမဲ့လဲမိုးကြီးကပေါက်မလို့ဖြစ်နေတာတော့ပါဘောကြအဲ့ဒါကြောင့်ဒကာဓမ္မတို့အရေးကြီးတာကတဏ္ဏဘက်ကအင်းဒိဋ္ဌိဖြုတ်ဖို့အရေးကြီးတယ်မှန်ပါပါဒိဋ္ဌိဖြုတ်ခြင်းတဏ္ဏမဒိဋ္ဌိတဏ္ဏမနဲ့ဒိဋ္ဌိဖြုတ်ဒိဋ္ဌိဖြုတ်ခြင်းလို့ရှင်းလဲဒကာဓမ္မတို့ပြိဿသမုပ္ပါခန္ဓာကိုယ်ရမအခုပေါ်လာတဲ့ပြိဿသမုပ္ပါအခုပေါ်လာတဲ့ပြိဿသမုပ္ပါကိုခင်ဗျားတို့ပေါင်းသိပေးရမယ်ဒါပုဂ္ဂိုလ်တ attva မဟုတ်ဘူးမှန်ပါဒါယုံနာဓမ္မတွေဆက်ဆက်လာတာမှန်ပါယုံနာဓမ္မတွေအကြောင်းတိုက်ဆိုင်လို့ပေါ်လာကြတာပုဂ္ဂိုလ်တ attva မပါဘူးဒီကပရိသတ်ဥပ္ပဒေဓမ္မသာရင်ရှင်းလင်းသွားတော့ပေါ့မှန်ပါဗျာ။ညမရှင်းလင်းစရာအကြောင်းမြင်သေးရလားမှန်ပါဗျာ။အင်းဒါတော်တော်ရေးကြည့်တဲ့စကားမျိုးဒကာဓမ္မတွေအမျိုးမျိုးဒီနေရာကြလေရှင်းဖြင့်ခင်ဗျားတို့ထပ်ပြန်တလဲလဲပြောပြနေတယ်ဆိုတော့သိပြီလား။သိပါဗျာ။ဒါမျိုးဒါဖြင့်ဘုရားရှင်ကိုရမကြီးရင်းမိဖို့ဟာဥပအောင်တဲ့ဖို့တမန်လားမှန်ပါဗျာ။ဘောဂလာအလုတ်ကိုမလုတ်တဲ့အနုရာရလားလုတ်နေတဲ့အနုရာရလားလုတ်ပင်လုံညာတော့လဲဘယ်နဲ့ကြောင့်ဒီဒီကားလဲဆိုလို့ရှိရင်ဖြင့်ဒီတန်တရားတွေပေါ်နေပါလိမ့်မရောလို့မေးတော့ပရိစ္ဆေသမုပ္ပါဒုက္ခသစ္စာခန္ဓာဆိုတဲ့ယခုပေါ်နေတဲ့ပရိစ္ဆေသမုပ္ပါဖြစ်စဉ်ကြီးကိုသူနားမလည်ဘူးမှန်ပါဗျာ
မှန်ပါဗျာနားမလဲတဲ့အတွက်ဝိသေကိစ္စရှိတယ်ဝိသေကိစ္စရှိနေတဲ့ဒိဋ္ဌိကနည်းနည်းမှမပြုတ်ဘူးဆိုတာသိကြတယ်မှန်ပါဗျာပေါ်ကြပါပါအဲ့တော့ကြောင့်ဘုရားခင်ကိုရမေကြီးကငါလူကိုကအခက်ကြီးပဲပေါ်လာတာပဲရှင်းမလားရှင်းပါဘူးဘုရားခက်နေတာတော့ငါလူကိုကခက်နေတာဟောဒိဋ္ဌိဖြူရဲ့အတ္တဓာတ်သေးတယ်သူသူကိုယ်တိုင်ဟောင်းနေရတယ်သူ့ကိုအမိခံရအောင်ခါဘုရားရှင်ကရေးမြို့ဗလားရှင်းပါအဲသူ့ကိုအမိခံမှုဆိုတော့တရားဓမ္မတို့သူ့တောတာပန်ထီအောင်ဒီပြိဋ္ဌာန်မျိုးကပြပြီးဝိပဿနာရှုခိုင်းအောင်ခါဗျာလောရမလားအေးနောက်ဆုံးမှဟောကြရုံပါ